သောမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုအတိတိခံစားစံစားကြပြီတကယ်သို့အသိသူရာကောင်းတို့သည်လည်းဗရိယပုဂ္ဂိုလ်ရှိအောင်တို့တွင်ဒုဘဝင်ဖြစ်ကြကုန်လျင်မေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုယခုပြစ္စကမျက်မှောက်ပေါ်၌မင်းလေးမိမိတို့အာထုတ်ဆဲအာထုတ်လက်တန်းဖြစ်သောဒါနသီလစေတနာကံနှင့်တကဝဝိပဿနာဉာဏ်သည်လင်းမြန်စွာမေညာတို့ကျေးဇူးပြု၍နိဗ္ဗာန်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။အဟံဗန္တိဣဒရဏိနတဟနဝိင္ကသမ္ပန္နကတံဥဘောဒ္ဓသီလံဓမ္မံယာစာမိနုကံကတဝါသီလံတိထမေပန္တေဒုတိယံပိအဟံပန္တေဣဒရဏိနတဟအစ္စသီလံဓမ္မံယာစာမိနုကံနဝိင္ကသမ္ပန္နကတံဥဘောဒ္ဓသီလံဓမ္မံယာစာမိနုကံကတဝါသီလံတိထမေပန္တိတတိယံပိအဟံပန္တိဣဒရဏိနတဟနဝိင္ကသမ္ပန္နကတံဥဘောဒ္ဓသီလံဓမ္မံယာစာမိနုကံကတဝါသီလံတိထမေပန္တိတပိတော်အားအစိန္ဒနာဘုဘာသီလပြတော်မူပါဗျာယမဝဒာမိတံဝတိထနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသင်ရဲ့ပဲဖြောက်ရှမ်းသာရအောင်ဆုံးမပေတတ်ဖရာမြတ်အားရှိခိုးကြောပါ၏ဖရာဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယံပိဓမ္မံတရဏံကိစ္ဆာမိဒုတိယံပိသံဃံတရဏံကိစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိဖရာကိုလည်းစိတ်ဝဲဆွဲမျက်စိကမြည်တရားကိုလည်းစိတ်ဝဲဆွဲမျက်စိကမြည်သံဃာကိုလည်းစိတ်ဝဲဆွဲမျက်စိကမြည်ဣတရဏဂမနံပရိဘုံနံအနာတိပါတဝိရမဏိတေခာဝရံသမာတိယာမိသောတက်ကိုတက်ဖြတ်ခြင်းမှဆောင်ခြင်းပါ၏ဖုရားနော်အာဒိနာဒါနာဝိရမဏိသေခာဗရံသမာတိယာမိမပေသောသူတို့ဘာတို့ဤပစ္စည်းဥစ္စာခိုးယူခြင်းမှအမြမ္မာစရိယာဝိရမဏိသေခာဗရံသမာတိယာမိမမြတ်သောအကျင့်ကိုကျင့်သုံးခြင်းမှသာဝတာဝိရမဏိသေခာဝရံသမာတိယာမိလိလလက်ပတ်တတ်သောမူသားစကားကိုပြောဆိုခြင်းမှသုရာမေရာယမေဇဗမတဌာနာဝိရမဏိသေခာဝရံသမာတိယာမိမူရစီဝမြန်နေသည်ရေတုတ်ကိုတောက်သုံးခြင်းမှဝိကာလဘောဇနာဝိရမဏိသေခာဝရံသမာတိယာမိဤလွယ်ညစာသာသုံးခြင်းမှ
မေသဒိဒဝါဒိဒဝိတုကဒတနမာလာကန္ဒဝိလေပနဒါရဏမန္ဒနဝိဘုဒ္ဓနာဌာနဝိရမဏိသေခဝရံသမာတိယာမိဘုသူစိတ်တွေဆူယုပြီးအကုသိုလ်ဖြစ်စေတတ်တဲ့ကခြင်းခုံခြင်းသခြင်းဆိုရင်ကြည်ညိုနားထောင်ခြင်းနဲ့အမွေနန္တာတကောပြုလုပ်ခြင်းမှာဩဇာတယနာမာတယနာဝိရမဏိသေခဝရံသမာတိယာမိမြင်သောနေရာမြတ်သောနေရာမြင်မြတ်သောနေရာတို့နဲ့နေထိုင်ခြင်းမှာဩမေတ္တာသာဂတိနမေတ္တာနှင့်တကွသောစေတသာစိတ်ဖြင့်တပ္ပပါဏဗုဒ္ဓေသူအလုံးစုံသောတတဝါတို့၏အဘောတို့၌ပရိဒ္ဓဝါပြန့်နှံ့၍ဝိညာရဏံမြေယာနေကြောင်းဖြစ်သောသိခာဝတံကိုချင်းသီလာတော်မြတ်ကိုသမာဓိယာမကောင်းစွာခြင်းသုံးသောက်ဒီပါဤအရှင်ဘုရားဤဓမ္မေပုံဉ္ဇံအာသဝကယံဝဟံဟောတုဤဓမ္မပုံညာဘာကံသမ္ဗာသတ္တနံပါစီမတပိတော်တို့သည်တရားစကားအတွင်း၌လူဒန်းရသောဒါနကုသိုလ်ဆောင်ထင်းရသောသီလကုသိုလ်ပွားများစေပွားများလက်တန်းဖြစ်သောဘာဝနာကုသိုလ်ကံသည်အာသဝတရား၄ပါးတို့၏ကုန်ဆုံးရမံမြတ်နိဗ္ဗာန်ကိုလင်းမြန်ထောက်ချောက်မျက်မှောက်ပြုရပါလို၏အရှင်ဘုရားအပမဒေနသီလံသမ္ပတိတာဒီနေ့သာသနာတော်သက်ကြရ2562ခုလူတော်ဟာရကောဇာသက်ကရင်1380ခုတပေါင်းလာပြည်ကျော်9ရက်နေ့ဒီနေ့25ရက်3လ2019ခုစင်ကာပူနိုင်ငံမာမူနီကျောင်းမာမူနီကျောင်းမှာဆင်ကျင်းပအပ်သော93ကျင်းမြောက်အထူးလူပေးကျင်းတဲ့တရားစခန်းဒီနေ့ပဲနဲ့ရဲ့မြောက်ငါရဲ့မြောက်ပြင်စမနေ့နည်းနည်းပိုင်းမှာရသော်ဘုရားရှင်သာသနာတော်တည်တံ့ဖို့မဉ္ဇဉ်ဘုံဉ္ဇဉ်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုဖို့38ပါးဟောတော်မူခြင်းကိုဗောဓိပက္ခယတရား38ပါးဗောဓိမဉ္ဇဉ်ဘုံဉ္ဇဉ်ဤပက္ခယအကြောင်းတရားမဉ္ဇဉ်ဘုံဉ္ဇဉ်ကိုမြတ်မပြုစီနေတဲ့တရားတွေလို့ဘုရားရှင်ကပရိနိဗ္ဗာန်စံဃာနေထဲမှာသာသနာအရှိကံတည်တံ့ဖို့ယံတို့လောကမှာအကျင့်ပုဂ္ဂိုလ်သည်မဉ္ဇဉ်ဘုံဉ္ဇဉ်နိဗ္ဗာန်ချမ်းသာကိုအလိုရှိတဲ့ပုဂ္ဂိုလ်ဟာဤတရား38ပါးကိုကျင့်သုံးပြီးနေကြမယ်ဆိုရင်ငါဘုရားသာနာတော်ကြီးမှာသောတာပန်ပုဂ္ဂိုလ်တွေမစိတ်သုံးသက္ကရာဂံပုဂ္ဂိုလ်တွေနာဂံယန္တာပုဂ္ဂိုလ်တွေမစိတ်သုံးဘူးတဲ့နော်ပြီးတော့အပရိနိဗ္ဗာန်သုတ်တော်မှာသုဘတ္တပရပတ်ကြီးကိုဟောတော်မူခဲ့တဲ့သက္ကလုံလေးပေါ့မြတ်စွာဘုရားကောင်းကင်မှာရှိရခြင်းနဲ့ပါသလားလို့မေးတော့ဘုရားကမပြောနဲ့မထင်ပါဘူးတဲ့ကောင်းကင်မှာရှိရခြင်းလို့ရသလားသင်္ကာရတရားတွေမြဲပါသလားလို့မေးပြန်တော့ဘယ်လိုပြန်ဖြေတဲ့မမြဲဘူးဘုရားရှင်ရဲ့သာသနာတော်မှာတပါးသောသာသနာတော်ဒီမှာသောတာပန်တရကအနာကယန္တာတွေရှိပါသလားလို့မေးပြန်တော့မရှိဘူးမြတ်စွာဘုရားပရိနိဗ္ဗာန်စံဝင်သွားလို့ရှိရင်ဒီတရားတွေကတခါလဲပျောက်ွယ်တော့တာလားပျောက်ွယ်တော့မှလားဘုရားမေးတော့မပျောက်ဘူးလ
ေးချက်ကိုဘုရားရှင်ကိုမေးတယ်နော်အဲ့ဒီမုဇ္ဇာ၄ချက်မှာဥပဒ္ဒပရပိုက်သောတာပန်တည်တယ်ညံဘလောက်ရှင်လဲဆိုတာနော်နောက်ဆုံးတရားရတဲ့ပုဂ္ဂိုလ်ပေါ့သင်္ကာရတရားမြဲပါသလားလို့ပြောတော့တကယ်လို့ခြုံမေးတာသူကဘုရားကတကယ်လုံးခြုံပြီးတော့ဖြေတဲ့ယုံနဲ့ဓမ္မသင်္ခါရတရားတို့ဒီမြဲရဲ့မြဲတာများရှိလားမရှိဘူးဒီနေ့ဘုန်းကြီးတို့ဒီကဓမ္မတွေခန္ဓာကိုယ်ကြီးမြဲတာရှိလားမရှိတာမရှိပါဘူးခဏတော့တကယ်လုံးသုံးညဆိုင်အောင်မြင်လိုက်ရမယ်အဲ့ဒါလို့တရားဆိုတာကကိုယ်ဘုရားရှင်ဟောလိုက်တဲ့စကားလုံးလေးတစ်လုံးကိုနာတိုင်းနာတိုင်းမှာနာကြတဲ့ကဘုရားကဥမာတခုအမေးဖြေမိတဲ့ကရူပံဘိကဝေနိစ္စံဝါအနိစ္စံဝါတိအဲဒါလို့မေးတဲ့အခါမှာအနိစ္စံပန္တိအဖြေနဲ့ဟုတ်လားနာမရူပံဘိကဝေနိစ္စံဝါအနိစ္စံဝါတိအနိစ္စံပန္တိနာမရူပံဘိကဝေဒုက္ခံဝါဒုက္ခံဝါတိဒုက္ခံပန္တိနာမရူပံဘိကဝေနိစ္စံဝါဒုက္ခံဝါနိစ္စံအနတ္တံဝါအနတ္တံဝါတိအနတ္တံပန္တိအဲ့ဒါလို့ပြန်ဖြေလိုက်တဲ့အခါမှာအနေဆံပန္တိမြတ်စွာဘုရားတကယ်လို့မမြဲပါဘုရားယုံနာနေမမြဲဘူးမြဲသလားမမြဲဘူးလားမိမမြဲပါဘုရားကြည့်ပြီးတော့ဖြေလိုက်တာသိပြီးတော့ဖြေလိုက်တာတရားဆိုတာလေခန္ဓာကိုယ်ကြည့်သိပြီးတော့ကြည့်လေကြည့်တဲ့သိပြီးတော့ဖြေမှအဲ့ဒါသစ္စာလို့ပြောတာယံတုံမန်တို့ဖြေတာကသစ္စာမဟုတ်ဘူးတတဏ္ဏသစ္စာမှန်ကန်သောသဘောကိုညံထောက်ပြီးတော့ဟုတ်ခြင်းပြောခြင်းဖြစ်ကြခြင်းဒီအဲ့ဒါဘာလို့ခေါ်လဲသစ္စာတရားအမှန်ကိုအမှန်နဲ့ထောက်ပြီးတော့ပြောရတယ်ဟောတဲ့ပုဂ္ဂိုလ်လည်းအမှန်ကိုအမှန်နဲ့ထောက်ပြီးတော့မေးအနာယူတဲ့ပုဂ္ဂိုလ်လည်းအမှန်ကိုအမှန်နဲ့ထောက်ပြီးတော့ဖြေအဲ့ဒါလို့အမေးဖြေမေးဖြေပြုလို့ရင်းနဲ့ညံရောက်ပြီးတော့ရိယာဖြစ်တာပေါ့တရားဓမ္မတို့ရဲ့သဘောပေါက်တယ်နော်အဲ့ဒီတော့ခဏပြောခဲ့ပြီးပြီတခုမေးလို့ရှိမေးလိုက်တဲ့စကားလုံးလေးညာကြောကြီးများတရားဓမ္မများမျက်လောရှားပြီးခန္ဓာကိုကြည့်ဖြစ်လိုက်။ဩမမြဲပါဗျာ။ဩဖြစ်ပြီးမပြည့်နေပါဘူး။ဖွင့်ဝင်ပါမှန်ပါဗျာ။ဖြစ်နေပါလေဗျာ။ပြည့်နေပါလေဗျာ။ခန္ဓာဖြစ်ဖြစ်နေတာကိုကြည့်ပြီးတော့ပြန်ဖြေမှအဲ့ဒီဖြေလိုက်တဲ့တရားသည်တခက်ကိုအနှစ်သာရရှိတဲ့တရား။သစ္စာတရားဖြစ်သွားပြီ။နားလည်တယ်နော်။အော်တရားနာဖို့တရားနာတတ်ဖို့မလိုဘူးလားတရားနာတတ်ဖို့သိကြည့်တယ်တရားနာတတ်ရင်တရားနာရင်လည်းညာမြင်နေသွားတာပဲမညာပုံညာပေါ်သွားတာပဲသိပြီးတော့ဖြေတာကိုကြည့်ပြီးတော့ဖြေတာဟုတ်လားသိတယ်ကြည့်တယ်သိတယ်ဖြေတာသိလည်းကြည့်သိတယ်သိတယ်ကြည့်လည်းကြည့်တယ်ခန္ဓာကိုယ်လေအဲ့ဒါလို့ဖြေခြင်းသည်အဲ့ဒါဟာအရိယာတို့ဖြေခြင်းအရိယာသူတော်ကောင်းတို့ဖြေနေဖြေနည်းပဲတဲ့အဲ့ဒီတော့ဒုက္ခကိုမေးသည်တဲ့နာမရူပံဘိကဝေဒုက္ခဝါဒုက္ခဝါတိအဲ့လိုမေးဘုရားကမေးတဲ့ယုံနာနာပါသင်တို့ရရှိတဲ့ယုံနာနာပါသည်ချမ်းသာသလားဆင်းရဲသလားလို့မေးလိုက်တော့တရားနာပြန်ဖြေတဲ့ပုဂ္ဂိုလ်ခန္ဓာထောက်ပြီးတော့ဘယ်လိုပြန်ဖြေရမလဲဆင်းရဲပါတယ်ဗျာပါဠိလိုပြောရင်ဒုက္ခပန္တိပန္တိဆိုတာရှင်ဗျာဟုတ်လားဟုတ်နိုင်ငံရေးချမ်းမှာနိုင်ငံခြားသားတွေဆိုရင်အမေရိကန်နိုင်ငံမှာဆိုဗန်တီချီအဲဂိုရိုချီအဲဒါလိုဖြစ်တယ်ဂိုရိုကြီးဆိုတော့ဆရာကြီးပေါ့ဟုတ်လားဗန်တီချီဖြစ်တာများဗန်တီချီသူကကြတော့ယဟန်ရှင်ရောဗန်တီအဲဒါလိုစကလုံးလေးတွေကဗန်တီဆိုတဲ့စကလုံးအရှင်ဘုရားအင်းနှုတ်ကလေးကိုကယဉ်ကျေးတဲ့စကလုံးလေးတွေနော်ယဉ်ကျေးတဲ့စကလုံးလေးတွေယဉ်ကျေးတော့စကလုံးကိုသုံးဖြစ်တယ်သုံးတတ်တယ်ဒါကဘုန်းကြီးတို့နှုတ်ရှိုးရှိုးတပါးဆိုတဲ့စကလုံးလို့စကလုံးဆိုတာစကားဆိုတာပြောတတ်ပါလို့တယ်ဟိုသာဓုမြတ်ကတော့သာဓုသာဓုသာဓုမပြီးဘူးသာဓုသာဓုသာဓုပါဗျာနောက်ဆုံးမှာတိမ်မွေးတဲ့စကလုံးယဉ်ကျေးတဲ့စကလုံးထက်ရတယ်ဘုရားဘာသာများအမဘန္တိဆိုတိတုံယူတယ်မပြအမဘန္တိပါဗျာနားလည်ပြီနော်အဲ့ဒီနောက်ဆုံးဖះဆိုတဲ့ဇလုံးကအမဘန္တိအမဘန္တိပါဗျာအဲ့ဒီဇကလုံးလေးတွေကနောက်ဆုံးထက်တဲ့ဇကလုံးတွေကဒါမင်းမင်းဝိဒိတာပုတ်လို့ခေါ်တ
နောက်ဆုံးပုံလေးကအထူးအလေးကရုပြုလိုက်တဲ့စကလုံးလေးယူသေးတော့စကလုံးလေးလေးစားတဲ့စကလုံးလေးနားလည်ပြီနော်အဲ့တော့ရာတိုင်းမှာပုံလေးမိတိအရာမဆိုတခါတမ်းနဲ့လှုပ်ထုတ်လှုပ်တဲ့ကမှာကိုလှုပ်တဲ့လှုပ်တဲ့အဓိပ္ပာယ်ရှိရှိလေးနဲ့အလုံးလုံးမှပိုကောင်းတာပေါ့အဓိပ္ပာယ်ရှိရမယ်အဓိပ္ပာယ်သိရမယ်ကိုလှုပ်တဲ့လှုပ်တဲ့အဓိပ္ပာယ်သိတဲ့ပေါ့အဓိပ္ပာယ်ရှိတာပဲအဓိပ္ပာယ်ရှိတဲ့ဘဝလေးဖြစ်နေဖို့လိုတယ်နော်သူ့လိုငါလိုနေသူ့လိုငါလိုစားသူ့လိုငါလိုဆိုတာအဓိပ္ပာယ်မရှိဘူးတာများတော့ပဲဒါနာလေးလူတန်းလူတန်းတက်ရုံနဲ့မပြီးဘူးလေအင်းပတိသီလာလေးစောင့်ထိန်တက်ရုံနဲ့ပတိလေးစိတ်တက်ရုံနဲ့မပြီးသေးဘူးလေဟုတ်ကဲ့လားတစ်ဆင့်တက်ပြီးဘာလုံးနေရမယ်ကျင့်ရမယ်ဝိပဿနာတရားအားထုတ်နေရမယ်ဓမ္မအဓိပ္ပာယ်ရှိတာကိုအင်းဒါနာသီလသီလသမထဆိုတဲ့လောကဘာသာခြားတယ်မှလည်းရှိတာပဲခရိယံဘာသာမှာဒါနာမရှိလားသီလမရှိလားပတိစိတ်မရှိလား။ဩမုစလင်မာသားမဟုတ်။အာဒါရတိသမထရှိတဲ့အစ္စလမ်မာသားရှိတဲ့ဟိန္ဒူမာသားရှိတဲ့ဟုတ်ကဲ့လား။ဘာသာတိုင်းလိုရှိကြတာပဲ။ဒါရတိသမထကသူတို့မှမရှိတာကဘာသာလဲ။ဝိပဒနာဒါကြောင့်မလို့ဒီမြတ်စွာဘုရားရှင်မိန့်တော်မူတဲ့စကားလုံးထဲမှာနံပါတ်3နေရာမှာဘုရားရှင်မှဘုရားရှင်သာသနာတော်မှတပန်းသောသာသနာတော်တွေမှာအရိယာပုဂ္ဂိုလ်ရှိပါသလားလို့မေးတော့ဘုရားဘာဖြေလိုက်တယ်။ဘာဖြေလို့မရှိတာလဲ။သူတို့ဘာသာဒီမှာကျင့်စရာမရှိလို့အရိယာမရှိတာ။ဘာမရှိလို့ကျင့်နည်းမရှိဘူးလေ။ဟုတ်ကဲ့လား။ကျင့်နည်းမရှိဘူး။ဒါကြောင့်မလို့ဗုဒ္ဓဘာသာဖြေရတာကောင်းတယ်ကောင်းတယ်ဆိုတာတခြားမဟုတ်ဘူး။ဒီတရားလေးကိုကျင့်ခွင့်ရမှကောင်းတာ။ဟုတ်ကဲ့လား။ဒီသစ္စာတရားတွေသိခွင့်ရတာလေးအမှန်တရားကိုအမှန်နဲ့သိခွင့်ရတာလေးဒီဒုက္ခသစ္စာကိုပိုင်းခြားသိခွင့်ရတာလေးအရာမဲ့သမုဒိယသစ္စာကိုသိရတဲ့တရားဒီမေဃသစ္စာကိုပမန္တကျင်းပြီးတော့သိရတာလေးဒီနိစ္စတသစ္စာကိုမြဲမပြည့်ရမဲ့သဘောလေးဒီကိုနားလေလားသဘောပေါက်လာတယ်အဲ့ဒါလို့နားလေသဘောပေါက်တော့ဘဝတည်တာလေးင်မြတ်ဆုံးဘဝသူ့ကိုမနုဿတ္တဘဝတော်လာပါလို့ခေါ်လူဖြစ်ကြုံတဲ့ဘာဖြစ်လို့လဲတတ္တသမ္ပတ္တိတရားတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တတ္တမတောင်းတာသစ္စာတရားတွေနားထောင်ရလို့တရားတွေနားရလို့တရားမြင့်မြတ်သောတရားတော်ခန္ဓာညောတရားကိုနားထောင်ဝင်ရလို့တရားတရားနဲ့ပြည့်စုံတဲ့ဘဝဖြစ်လို့လူဖြစ်ရလို့ဘုရားတဏ္ဍာမဆုံးရလို့ဟုတ်ကဲ့လားအဲဒီတော့ဘုန်းကြီးတို့ဘဝတရားဓမ္မတွေဘဝဟာအစင်တမြင့်မားတယ်ဆိုတာကဘုရားအဆုံးအမကိုတသူပြီးလိုက်နာနိုင်တယ်အဲ့နာကျင့်သုံးလို့တဲ့စေနာလေးတွေပါနေတယ်ဒါကြောင့်ကောင်းတယ်လို့ပြောတာဟုတ်ကဲ့နော်ဟုတ်ပြီဘုရားရှင်ရဲ့ဂေါတမမြတ်စွာဘုရားရှင်သာသနာတော်ထဲမှာဘာဖြစ်လို့သောတာပန်တွေရှိကြသလဲသဂရဂံတွေရှိကြသလဲအနာဂံတွေယဟန္တာတွေရှိကြသလဲလို့မေးရင်ဘယ်လိုပြန်ပြင်းမလဲကျင့်စဉ်ရှိလို့ဟုတ်လားဘာရှိလို့လဲကျင့်စဉ်ကဘာလဲလို့မေးရင်မေခင်၈ပါးဘာဖြစ်ပါလဲမဂ္ဂင်၈ပါးအကျင့်တရားရှိနေသေးသည်များဒီတရားတိုင်းသတိပဋ္ဌာန်တရား၄ပါးသမ္မပဋ္ဌာန်တရား၄ပါးအဋ္ဌိပ၄ပါးဘူ၅ပါးဣန္ဒြေ၅ပါးဘောဇဉ်၇ပါးမဂ္ဂင်၈ပါးဤဘောဓိပက္ခယတရား39ပါးရှိနေသေးသည်များကာလပတ်လုံးသောတာပန်ပုဂ္ဂိုလ်သရဂံပုဂ္ဂိုလ်အနာဂံပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်မစိတ်သုံးဘူးသူပတ္တာလို့မပြောဘူးလားဒါကြောင့်ရှင်းရှင်းရှိလို့အရိယာရှိတာပေါ့လို့ရှိတတ်ဖို့လိုတယ်ဘယ်ပုဂ္ဂိုလ်မိမိဘာသာရှာနေပဲစကားလေးပြောရပြောရဟုတ်တယ်လားအဲမဲဒီဘယ်ပုဂ္ဂိုလ်နဲ့စကားလေးပြောရပြောရနဲ့တရားသူတော်ကောင်းတရားနဲ့စကားလေးပြောရမယ်ဆိုရင်စိတ်ကိုမြဲတမ်းတက်ကောင်းတက်သားလေးနဲ့ထားပြီးတော့ယဉ်ကျေးကျေးပြန်ဖြေဘာဖြစ်လို့လဲဆိုရင်ဗုဒ္ဓဘာသာကတရားကဒီတရားအသည့်နဲ့တွေ့ထိထားတဲ့ပုဂ္ဂိုလ်ကယဉ်ကျေးသိမ့်မွေးတယ်မဟုတ်လားယဉ်ကျေးတဲ့လူယဉ်ကျေးဖြစ်တယ်ဆိုတာသာဆိုလူတိုင်းဘာလို့ကျန်းနေတယ်ဗျာတချို့ပုဂ္ဂိုလ်တွေကျန်းနေကြတယ်တတ်နေကြတယ်ဖြစ်နေကြတယ်ကျွန်းဖြစ်နေကြတယ်သူကမကျင့်လို့ဟုတ်ကဲ့လားတိတာသိပြီးတော့မကျင့်ကိုဘုရားအလိုမရှိဘူးဟိုမုသိကသုတ်တော်မှာလို့လေကြွက်လေးမျိုးကိုဘုရားဆောင်ပြတယ်မဟုတ်လားတူးတာတူးပြီးတော့မအောင်တော့ကြွက်အောင်းတာအောင်းပြီးတော့မတူးတဲ့ကြွက်တူးလဲမတူးအောင်းလဲမအောင်တဲ့ကြွက်အောင်းလဲအောင်းလဲတူးလဲတူးတဲ့ကြွက်ဆိုပဲကြွက်လေးမျိုးပြတယ်မဟုတ်လားသာသနာကိုမိဥပမာဆောင်းဆောင်ပြတယ်ဘုရားကလေတူးတာတူးပြီးတော့မအောင်းတဲ့ကြွက်တဲ့ဘုသူရတိတော့ရှာတာမ
အရိယာတွေဘုသူရတွေခြောက်ဝေတာတရားတွေတို့လေ့လာထားတယ်တရားတွေနားတာကိုယ်တိုင်ကြတော့မကျင့်ဘူးဘုရားအလိုမရှိဘူးတဲ့တူးပြီးတော့တူးတော့တူးတယ်မကျင့်တဲ့ပုဂ္ဂိုလ်ကငါဘုရားအလိုမရှိဘူးတဲ့ဒါဗုဒ္ဓဘာသာမမှန်သေးဘူးတဲ့မယုဖလာဗုဒ္ဓဘာသာရှိသေးတာနဲ့နောက်တစ်ခုကအောင်းတာအောင်းပြီးတော့မတူးတဲ့ကျွဲအဲ့ဒီလိုကျွဲရှိကျွဲတမျိုးရှိတယ်တဲ့အောင်းတော့အောင်းတယ်တဲ့ခေါင်းထဲမှာမတူးဘူးတဲ့ကိုယ်တိုင်ကနော်အဲ့ဒီပုဂ္ဂိုလ်ဟာတရားတွေတော့အာထုတ်တယ်ပရိယတ်တိဓမ္မမပြည့်စုံဘူးပရိယတ်တိဘုရားအဆုံးမသုတ်ဝိနည်းအဘိဓမ္မာတို့ကိုမလိမ့်မလာဘူးဒါသုတ်တန်ဤအဖြစ်ဘယ်လိုဆိုလဲအဘိဓမ္မာနည်းဘယ်လိုဆိုလဲပရိယဘုရားရှင်ဟောတော်မူတဲ့ပရိယတ်တိဓမ္မကိုအဓိကမထားဘူးကိုဟောလို့လဲကိုဆင်းသေးကိုစိတ်ချင်တာလောက်ပဲပြောဟောပြီးတော့နေတော့တာပေါ့ဟုတ်ကဲ့လားအဲ့ဒါလို့ပရိယတ္တိကိုလည်းကိုကထောက်ပြီးသုတ်တန်ကိုလည်းထောက်ပြီးတော့မကြည့်မိဓမ္မပဲဆက်ထောက်ပြီးတော့မကြည့်ပဲနဲ့ကိုသရတရားရှိသလိုဟောနေပြောနေမယ်ဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်မညာဖို့ညာတော့မရဘူးကုသိုလ်တော့တာမကုသိုလ်တော့ရလိမ့်မယ်လောကီကုသိုလ်တော့ရမယ်ကုသိုလ်မရလို့တော့မဟောပါဘူးတဲ့ဘုရားကကုသိုလ်မရလို့ငါဘုရားမပြောပါလားမပြောလို့ပါဘူးတဲ့လောကီကုသိုလ်တော့ရမယ်မေကုသိုလ်ဘုကုသိုလ်တော့မရဘူးဟိအပြည့်လို့တော့နီးကောင်းလမ်းမှန်မရောက်တော့နားလည်ပြီနော်နီးကောင်းလမ်းမှန်ကိုမရောက်တဲ့အတွက်တာကြောင့်ဝိပဿနာထိုက်တဲ့တရားမဟုတ်မို့လို့အဲ့ဒီလမ်းဒီလည်းလမ်းမဆုံးသေးဘူးအလိုမရှိဘူးတဲ့ဘုရားရှင်ကနောက်တမဲတူးလည်းမတူးအောင်လည်းမအောင်ဘူးတဲ့တချို့ကျွတ်တရားတူလည်းမတူအောင်လည်းမအောင်ဒီတိုင်းပရိယတ္တိဓမ္မကိုတရားဓမ္မကိုလည်းမနာကြဘူးတဲ့ပฏิပတ္တိတရားကိုလည်းမကျင့်သုံးဘူးတဲ့အဲ့ဒီပုဂ္ဂိုလ်ကလည်းမယုဖလာလို့ဒီပုဂ္ဂိုလ်လည်းသူတော်ကောင်းတရားနဲ့အဝေးကြီးပါပဲတဲ့နော်အဲ့ဒီပုဂ္ဂိုလ်လည်းငါဖေးအလိုမရှိပါဘူးတဲ့သရုတ်တမြောက်တူလည်းတူတယ်အောင်လည်းအောင်တယ်တဲ့တချို့ကျွတ်တယ်ကြာတူလည်းတဲ့ကိုယ်လည်းတူတယ်ကိုယ်လည်းအောင်လည်းကျွတ်တယ်ရှိတယ်သို့မှပဲပရိယတိကလာတဲ့တရားတော်တွေကိုလည်းနာကြတယ်လက်တွေ့လည်းကျင့်တယ်နားလည်းကျင့်လည်းကျင့်လည်းညာလည်းကျင့်လည်းအဲ့ဒီပုဂ္ဂိုလ်ကငါဖះအလိုရှိဆုံးပဲသူလည်းသူတယ်အောင်လည်းအောင်လည်းကြွက်ပရိယတိဓမ္မကိုလည်းလေးလာတယ်သုံတန်းနီးဗိဓမ္မနီးဝိနီးသဝိနီးဗိဓမ္မတို့ကိုလေးလာထားတယ်ဒီလိုစကားလုံးတွေပြောလို့ရှိရင်ဒါကောင်းတဲ့စကားလုံးဖြစ်တယ်ဒီလိုစကားလုံးပြောလို့ရှိမကောင်းတဲ့စကားလုံးဖြစ်တယ်ဘုရားယုတ်တယ်မရှိပဲဘုရားအဆုံးမမဟုတ်ပါပဲနဲ့ဘုရားအဆုံးမလိုလိုဟောပြောနေပြန်တော့လည်းပဲတဲ့သောတာတွေသိနေအလင်ကအရယုတ်တယ်ယုတ်တယ်မရှိတာတွေပြောဟောပြောနေမှဆိုရင်သာသနာပြုတာမဟုတ်ဘူးသာသနာဖြစ်စည်းရာဖြစ်စည်းကြောင့်ဖြစ်တယ်တရားဓမ္မတွေဘုရားရဲ့အဆုံးမကအလွန်သိမ်မွေ့တယ်နော်အလွန်သိမ်မွေ့ပါတယ်နေဆိုင်ပါတယ်ဒါကြောင့်သာလျင်တချို့တို့ဆရာတော်ကြီးတွေဆိုတရားမဟောကြဘူးပရိယတ်ကြီးကျွမ်းကျင်တဲ့ဆရာတော်ကြီးတရားမဟောဘူးအမပါမဆိုတယ်အမတလုံးပါရင်ဘုရားကိုစောကားတာရောက်တာဆိုရောက်မှာမဟုတ်လို့ဥပမာလေးတခုယမကယဟန်တော်လေးတပါသောတိလိုဒိဋ္ဌိပရပတ်ကြောင့်ခဏဝင်တယ်ခဏဝင်တော့သူကဒိဋ္ဌိပရပတ်ကမေးတာပေါ့ရှင်ပြဘုရားချင်းဘုရားကောရမကလောကကြီးမြဲပါသလားသင်္ခါရတရားတွေမြဲပါသလားလောကကြီးမြဲပါသလားလောကကြီးမမြဲဘူးလားတတဝါတွေမြဲပါသလားတတဝါမမြဲဘူးလားတတဝါတွေမြဲသည်တစ်ချက်မမြဲသည်ချီလားမြဲသည်ရောမမြဲသည်ရောလားမေးတော့ဘုရားကဒီလိုဟောတာမတွေ့ပါဘူးဘုရားဒီလိုဟောတာမတွေ့ပါဘူးလို့ပြန်ဖြေခဲ့တယ်ရောင်လေလေနဲ့ဖြေတယ်ကိုကိုတိုင်းကစัจจနနာကာကနာမကြုံညင်သေးဘူးအဲ့တော့ပြီးလဲပြီးတော့ရှင်းပြန်ပြီးကြောင်းပြတာဘုရားကမျက်စောပြန်ချောက်တာဘုရားသူတို့ကမေးတာကောကွာတဲ့တတ္တဝါလို့ပါနေတဲ့အတွက်တန်ကြောင့်လောကမှာမင်းတို့ခန္ဓာကိုကြည့်ပါတဲ့ခန္ဓာဘယ်နှပါးသာရှိတယ်ခန္ဓာ၅ပါးကိုတတ္တဝါလို့ခေါ်လို့ရမလားတတ္တဝါလို့မရှိလို့ခေါ်စရာမရှိလို့တတ္တဝါမရှိဘူးပေါ့မရှိတော့ခေါ်စရာရှိရလားမရှိဘူးเนา
အဲ့ဒါကြောင့်မလို့ယံတို့တဲ့တတဝါမရှိလို့ခေါ်စရာမရှိပါဘူးယုံနံသာရှိတယ်ယုံနံသည်မြဲသလားလို့မေးရင်တော့ကောင်းတော့မေးခြင်းသာဖြစ်ယုံနံသည်မြဲသလားမမြဲဘူးလားယုံနံသည်ဆန်းသာသလားဆင်းရဲသလားယုံနံသည်ပိုင်သလားမပိုင်ဘူးလားမေးရင်လည်းကောင်းတော့မေးခြင်းပဲกว่าတဲ့အဲ့တော့ယုံနံသည်မပါဘဲနဲ့တတဝါလို့မေးရင်တော့မှားတော့မေးခြင်းပဲဘာဖြစ်လို့လဲတတဝါမရှိလို့ဖြည့်စရာမရှိပါဘူးတဲ့နားလဲတယ်နော်အဲ့တော့ဒကာဓမ္မတွေတခါတည်းမြတ်စွာဘုရားကိုမေးတယ်ရဟန်းတော်တွေကပဋိတိပရပတ္တိပရပတ္တိဒိဋ္ဌိကြီးတမေးတော့ရှင်ဘုရားရှင်ဘုရားတို့မြတ်စွာဘုရားရှင်ကဘယ်လိုအနိစ္စကိုပြောပါသလဲအနိစ္စဆိုတာဘယ်လိုပြောပါလဲဒုက္ခကိုဘယ်လိုပြောအနတ္တဘယ်လိုပြောပါလဲဆိုအနိစ္စဆိုတာမပြဲဘူးပြောတာပေါ့ဆင်းရဲတာပြောအဆုမြတ်ပြောတာပေါ့ဒါပေမဲ့ကိုယ်အနိစ္စရဲ့လက္ခဏာတက်ကိုထိုးပေါက်ပြီးတော့မမြင်လေတော့ဘုရားဆုံးမတဲ့စကားပြင်ပေါ်ကြီးတော့ပဲသူဖြေနေခဲ့အတိတ်ကမဖြေနေတော့ဘုရားထံရောက်လာပြီလားဘုန်းတော်ကြည်တော်မူတော်မြတ်စွာဘုရားဒိဋ္ဌိပရမတ္တိကဒီလိုမေးတော့တပည့်တော်ဒီလိုဖြင်းမိတယ်။မြတ်စွာဘုရားကိုစောကားတာရောက်ပါရောက်သွားသလား။သာသနာကိုဖြစ်စည်းတာများတပည့်တော်ဖြစ်သွားပါလား။ဘုရားရှင်နဲ့တသာသနာလုံးကိုဖြစ်စည်းရဖြစ်စည်းရောက်ပြောလိုက်တဲ့စကားလုံးများဖြစ်ပါသလား။အဲ့ဒါလို့မိတော်ဘုရားကညာတို့အင်းတို့သဏ္ဍာန်ထဲမှာရုပ်ကိုအနိစ္စမြင်အောင်ကြည်ထားတဲ့ပုဂ္ဂိုလ်ဝေဒနာအနိစ္စမြင်အောင်ပြီးသား။တင်ညာတင်ကဝိခန္ဓာ၅ပါးအနိစ္စမြင်ထားမယ်ဆိုရင်ခန္ဓာ၅ပါးသည်စက္ကန့်နဲ့စက္ကန့်နဲ့ဆက်နေဖြစ်ပြီးပြည့်နေလို့အနိစ္စပေါ့ခန္ဓာ၅ပါးလည်းကြည်မှန်မြဲဖြစ်ပြီးပြည့်စည်ပြီးဆင်းရဲနေတဲ့ဖြစ်ပြီးပြည့်စည်နေတဲ့ဒုက္ခပေါ့အဲ့ဒီမမြဲဆင်းရဲတဲ့သဘောဟာကိုဖြစ်ကျင်တယ်လို့မဖြစ်သူဖြစ်ကျင်တယ်လို့ဖြစ်ပြီးပြည့်ကျင်လို့ပြည့်နေတယ်ပေါ့သူဟာသူပေါ်လာသူဟာသူပြောင်းပြည့်နေအနတ္တပေါ့အဲ့ဒါလို့ဉာဏ်နဲ့ထောက်ပြီးတော့မြင်အပြန်ဖြေတတ်လို့ရှိရင်ကောင်းသောအဖြေပေါ့ကွယ်တော့ဘုရားကသင်ပြီးတယ်နားလည်ပြီနော်သို့တော့ဖြည့်ပြီးလိုက်တဲ့ပုဂ္ဂိုလ်ဒီကသူ့သရတရားရှိတော့ဖြည့်တာပြည့်လိုက်ရလားသူကိုယ်တိုင်ကလက်တွေအကျင့်အာနေသေးတာကိုအရိယာမဖြည့်သေးတဲ့ဥဒုသင်သီလဝန္ဒသူတော်ကောင်းလေးတွေဆိုတော့ဘုရားစကားကိုပြောမိလို့ရှိမှားမှာကြောက်တယ်မှားပြီဆိုဘုရားကိုစောကားတာရောက်တယ်ဘုရားကိုပုတ်ကတ်တာရောက်သွားမှာဆိုလို့တဲ့ဒါကြောင့်ရှိတဲ့ပုဂ္ဂိုလ်တွေဘုန်းတော်ကလည်းနာတွေ့ဆရာတော်ကြီးညောဦးဆရာတော်ဉာဏ်ဟောတယ်ပြောတာမမတပည့်တော်တရားလေးဟောပြီတရားလေးကြုံကြတဲ့အခါတရားလေးပါလေးပြဖြစ်ပါလေဗျာဆရာတော်တရားမဟုတ်တော့အီးတပည့်တော်ကတော့မဟုတ်တတ်ဘူးဟောရမှလည်းကြောက်လို့ဗျာကြောက်လို့ဉာဏ်ဟောရမှကြောက်လို့တဲ့ဆာလောက်ပဲဆာချဆရာတော်ကြီးတွေစာသင်တွေထူထောင်ပြီးနေကြဘာဖြစ်လို့ကြောက်တယ်လဲဗျာအော်အမားတိဖြစ်သွားမှကြောက်လို့ပါတခုခုမှန်းသွားလို့ရှိရင်အလင်္ကာရဒေါသတင်တာကိုဟုတ်ကဲ့လားအပြစ်လေးတွေဖြစ်တယ်တောင်းသားလင်းတခါတရံဘုန်းတို့ဒေသနာတွေကြားကြားနေရတာဒေသနာကြားရတာဈေးစင်းနေတဲ့ဒေသနာတွေကြားကြားတယ်တန်ခါတော့တပားနဲ့တပားမြင်တဲ့ချင်းဆိုင်ရင်ပြီးတော့တပြီးတော့တီးလို့တော့လကောက်မတီးလို့တော့လကောက်အဘတ်တွေဖြစ်မလို့ရှိရင်ခွင့်လပ်ပေးပါနောက်တော့တပြီးတော့မဖြစ်မြောက်စူးစမ်းပါမယ်နော်အဲ့ဒါလို့ခွင့်တောင်းကြတာခွင့်တောင်းကြတယ်တပြီးတော့သာစေတကအဘအာစေတကအဘဆိုတာရှိတယ်တရားဓမ္မတွေမတိဘဲနဲ့တင့်သွားတာလေတခါတည်းမတိဘဲနဲ့ဖက်ခိုင်းဆိုတတိလက်ပြီးတော့တင့်သွားတဲ့အဘရှိတယ်ပြီးပြီးတော့မှသိရင်သိနေတဲ့သတိမထလိုက်တဲ့အဘတင်သွားတာရှိတယ်ဒါလေးဒီကြတော့ပေါ့ပါသောအဘမလို့ဒေသနာကြတဲ့ကြောက်သွားချင်ကရုကအာဘကြီးကြတော့ဖြေလို့မပြေဘူးသူကပါရဇိက၄ပါးကြတော့ဖြေလို့မပြေဘူးဘယ်လိုမှကုစားလို့မရတော့ဘူးအင်္ဂါတိတိဆိုကုစားလို့ရသေးတယ်နော်တာနာတာနာတော်ထဲမှာဒါရမလို့ဘုန်းကြီးတို့တာနာကြွတဲ့ပုဂ္ဂိုလ်တွေဟာပရိယတ်တိဓမ္မကိုလေ့လာရတယ်ပရိယတ်တိကိုအမြဲတမ်းလေ့လာနေရလေ့လာနေတာတောင်တခါတည်းမှန်းမှသွားသေးတာတုတ်တန်ကြီးကမြန်လုံးတဲ့ကဟိုတခုကအာယုံပြုထတာခေါင်းစည်းလေးတွေမှားမှားသွားတယ်တခါတော့မဟုတ်ဆရာတော်ကြီးတောင်းမှာပဲ
ဟုတ်ဟောတာလေးခေါင်းစည်းလေးမှားသွားတာလေးတွေ့ရတယ်ဒီနေရာမှာမှားရင်နောက်တဲ့နေရာမှာတော့ဆရာတော်ကအမှန်ဟောသွားတာအမှန်ဟောသွားတာဘာလို့တရားဆိုတာကသတိဆိုတာဒကာရမတွေပို့သွားတယ်မရှိဘူးလေဟုတ်ကဲ့လားဒီခေါင်းစည်းလေးတွေကတော့သုဒ္ဓနာမည်လေးတွေကတော့တခါတည်းအချက်တကမှားသွားတာလေးရှိတယ်တနည်းအားရောက်လို့ရှိအမှန်ပဲပြန်ပြင်လိုက်တယ်အဲ့ဒါကိုသွားပြီးတော့အမှားဖြစ်နေသွားပြီးတော့မတွေးရဘူးမတွေးရဘူးမကောက်ယူရဘူးအဓိကခေါင်းစည်းကအဓိကဗဒာနသည်ကျင့်စဉ်ကဗဒာတရားသားလေးဗဒာနအဓိကကျင့်စဉ်သည်ဗဒာနလေးတွေဖြစ်နေပရိယတ်တိဘောင်လေးတွေသဘောလက္ခဏာတက်ကလေးတွေကိုညံထဲမှာထင်ရှားနေမယ်ဆိုရင်အဓိတရားကကျေစုမြတ်မညာဘုံညာကိုကျေစုပြုသွားလိမ့်မယ်သဘောပေါက်တယ်နော်အဲ့တော့ဒီနေ့မြတ်စွာဘုရားဟောတော်မူခဲ့တဲ့ဘောဓိပက္ခယတရား38ပါးခေါင်းစည်းလေးတွေကိုနှလုံးသွင်းကြမယ်တတိပဒံ4ပါးတတိပဒံဘယ်နှပါးပါလိသမ္မပဒံ4ပါးအဋ္ဌိပံ4ပါးဘု5ပါးဘောဣန္ဒြေ5ပါးဘောဇင်မေခင်7ပါးပေါင်းလိုက်တော့38ပါးဒါဘာဖြစ်ဖို့တရားတဲ့မဉ္ဇဉ်ဘုံဉ္ဇဉ်နိဗ္ဗာန်ချမ်းသာကိုမြင်မောက်ပြုရင်ဒီတရား38ပါးရှိပါတယ်တဲ့ဒီ38ပါးတော့ဤတရားတော်တို့ကိုဘာလို့ရမယ်တဲ့ကျင့်ရမယ်ဘာလို့ရမယ်ကျင့်ကြံပွားများအားထုတ်ကြမယ်ဆိုရင်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ဒီပုဂ္ဂိုလ်တို့ဒီဘာတကားပြိမယ်ဘာတကားပွင့်သွားမယ်တရားတကားဓမ္မတွေတို့တန်တဲ့တည်းမှာနိဗ္ဗာန်တကားပွင့်ဖို့လိုတယ်နော်ဘာပွင့်ဖို့လိုတယ်အာပစ္စည်းဥသာချမ်းသာဖို့ထက်နိဗ္ဗာန်တကားပွင့်ဖို့အပေတကားပိတ်တဲ့အသည့်တွေရဖို့လဲပဒါနာအလို့ဘုံကြီးဖို့နာမည်ကြီးဖို့ထက်မညာဖို့ညာရဖို့အကြီးကပဒါနာဟုတ်ကဲ့လားဘုံကြီးတဲ့နာမည်ကြီးတဲ့ပြည့်စုံချမ်းသာဆိုတဘောတဏ္ဍစာပဲတာကိုယ်တဏ္ဍထဲမှာအရိယာဖြစ်ဖို့ဒီအကြီးကပဒါနာအရိယာဖြစ်ရင်တသံတရားလုံးပါတကားပိတ်ပြီဘုဟုဆရာတော်ပြောတယ်လို့ဟေ့မင်းတို့သစ္စာသိရင်ခန္ဓာရောင်းလို့လို့ရတယ်ကွာဆရာတော်ကြီးကတော့အပြတ်ကိုပြောတာသစ္စာသိရင်နဲ့ခန္ဓာရောင်းလို့ပါမင်းတို့မလူနဲ့လို့မတားမြတ်ဘူးတဲ့သစ္စာလေးမသိပဲတော့မင်းတို့မလုံမိအောင်တော့သတိထားဒါသစ္စာမသိပဲနဲ့မလူကောင်းဘူးလားဆိုတော့လူကောင်းပါလေကိုယ်သူကတော့မယ်ပုဂ္ဂိုလ်ပဲကိုယ်သူရတာပဲဘာလို့လူကိုယ်သူရတာပဲသို့တော့သစ္စာမသိပဲနဲ့လူမိမယ်ဆိုရင်သမုဒိယဒုက္ခထပ်မယ်သမုဒိယသစ္စာမှဒုက္ခသစ္စာဖြစ်မယ်မသိတာကအဝိဇ္ဇာပုံဝါးတွေပေါ်မှာตาရနှစ်သက်ပြီးတွေ့တာပြီးတောင်းတတာကဒနာဟုတ်တယ်လားမရမနေဆွဲနေတာလေးကပြုလုပ်နေတာကကာမဘဝကံမမြောက်သွားဘူးလားအဝိဇ္ဇာသင်္ခါရဒနာဥပဒံဘဝဆိုပြီးတော့အကြောင်းတရား၅ပါးဖြစ်သွားမယ်ဆိုရင်သမုဒိယသစ္စာဖြစ်သွားပြီလေဟင်သမုဒိယသစ္စေနာရေတံမှာခန္ဓာသင်္ခါရသင်္ခိနာအာရဏသင်္ခါရသင်္ခိနာဓာတုသင်္ခါရသင်္ခိနာဟောဒါသင်္ခါရဘုရားမြတ်စွာဘုရားဓမ္မသင်္ကေတမှာဟောတော်မူကြလို့တော့ဒီသမုဒိယသစ္စာတိဟုသောအာယုန်တက်ကလေးစိတ်မှကံ့ကြီးပြီးတော့နေခဲ့မယ်ဆိုရင်တဲ့ခန္ဓာအနတ္တဆိုတဲ့တရားတို့ပြန်လဲပတ်ပြီးတော့တဏ္ဍာကြီးမလဲနေရဘူးလားတဏ္ဍာဆိုတာခန္ဓာအနတ္တတို့လဲပတ်နေတာကိုတဏ္ဍာလို့ခေါ်တယ်မဟုတ်လားယောက်ျားတွေလဲတာမိန်းမတွေလဲပုဂ္ဂိုလ်တို့ကလဲတာမဟုတ်ဘူးနော်ခန္ဓာ၅ပါးနဲ့လဲနေတာခန္ဓာအနတ္တတို့ပြင်အမြင့်မဲ့ဘက်တရဇက်လဲပတ်နေခြင်းကိုဘာလို့ခေါ်တယ်တန်တရာတန်တရာจิตစမ်းနေရတာ32ပုံထဲမှာဟုတ်တယ်နော်အဲ့တော့32ပုံထဲမှာจิตစမ်းပြီးကျင်လဲပြီးခေါင်းအမျိုးမျိုးပြောင်းလဲတောင်းရလူကောင်းပြောင်းလဲနတ်ကောင်းပြောင်းတိရစ္ဆာန်ကောင်းပိတ္တအတုတကငရဲကောင်းခေါင်းအမျိုးမျိုးပြောင်းနေရခြင်းသည်တန်တရာလဲနေတာပဲတန်တရာလဲနေတာပဲဟုတ်ကဲ့လားဘာလို့လဲရတလဲလို့မေးလို့ရှိရင်ကိုယ်တို့မလုတ်တတ်လို့ဘာဖြစ်လို့ဘင်းတို့ဘာသာချားနေတဲ့ကိုတို့လုံးညာတို့မှာဟွန်းတို့ဟာဒီကိုတို့ကောင်းမှုတော့လူချမ်းသာဖြစ်မှာပဲနတ်ချမ်းသာဖြစ်မှာပဲမင်းညာဖူညာသာမရတာကိုတို့ရှိတဲ့ပုဂ္ဂိုလ်ကဒါနသီလသမထတရားတို့ဒီလူချမ်းသာဖြစ်မှာနတ်ချမ်းသာဖြစ်မှာပဲဒုက္ခိဘုံလဲရောက်မှာပဲဘာလို့ဂတိမြဲတဲ့အသိမရှိသေးဘူးလေဝိပဿနာတို့ညာရောက်တဲ့အရိယာသစ္စာတရားတွေနားမထောင်သေးဘူးသစ္စာတရားတွေကိုသဘောမပေါက်သေးဘူးဆိုရင်အဲ့ဒီပုံကိုယ်တွေကတဏှာတကြောပြန်ရအောင်ပါလေမွေးသေးမွေးသေးမွေးသေးဒါပဲကျင့်လိုက်ရအောင်ပါပဲ
ဘိနဗုဒ္ဓဘာသာမှာကြတော့မှဝိပဿနာတရားဆိုတာအပေတကပိဋကတိတဖြစ်။ဩအပေတကပိဋကမှာဂတိမြဲသွားပြီသူကဒုက္ခတိဘဝမှာနိဗ္ဗာန်သာလဲလောင်ရှိတော့ဘယ်တော့ခါမှဒုက္ခတိအပေလေးပုံမရောက်တော့ဘူး။အပေတန်သာကိုမဆင်းတော့ဘူး။ဒုက္ခတိဘဝမှာပင်လင်ဒုက္ခတိဘဝမှာလည်းပဲတတန်ရှည်တဲ့နေရာနတ်ပြည်နယ်လောကမှာအလွန်သိမ့်သန့်ဂရီဘုံမျိုးရဲ့ရည်တွယ်လို့မရအောင်အသိရှိတဲ့နတ်ပြည်နယ်လောကမှာဖြစ်ပြီးတော့ခန္ဓာဘဝလောက်ဖြစ်အောင်မယ်ခန္ဓာဘဝမြောက်တဲ့နေ့မှာယဟန္တာရောက်ချင်ယဟန္တာမိတ်မှဖြစ်မယ်နော်ဘယ်သောခါမှဒုက္ခရီဘဝကိုမရောက်တော့တာဒီအတိတ်တုံးတော့အရိယာတို့သိတဲ့အတိအရိယာသူတော်ကောင်းများသိတဲ့အတိဟာကျင့်စဉ်ကိုကျင့်လို့လဲပြန်ပြောနံပါတ်၁ပါဠိပါသတိပ္ပဏ၄ပါးကိုမူရပေါ်တိုင်းမှာတောင်းကြဆက်ပြီးမှတ်ရတဲ့အလို့ဝေဒနာမူရမှတောင်းကြဆက်ပြီးမှတ်ရတဲ့စေအမူရတောင်းကြဆက်ပြီးမှတ်ရတဲ့အလို့ဟောမြင့်စိတ်သဘောကြောင့်ဇာတိသဘောဒီပေါ်မှာဓမ္မနုပါဒနာပေါ်မှာတောင်းကြဆက်ပြီးကြည့်တဲ့အလို့သစင်တမီတော့မပေါ်သေးတဲ့ကုသိုလ်ဒီပေါ်လာပေါ်ပြီးတဲ့ကုသိုလ်ကောင်းမှုပေါ်လာအောင်တို့ပါလောင်ကြိုးစားခြင်းသမ္မပဒမပေါ်သေးတဲ့အကုသိုလ်မပေါ်အောင်ပေါ်ပြီးတဲ့အကုသိုလ်ပယ်ဆောင်အောင်ကြိုးစားခြင်းသမ္မပဒနေပါနော်အဲ့ဒီသတိပ္ပံသတိအားကောင်းလာတဲ့ပုဂ္ဂိုလ်တဏ္ဍမဝိရိယအားကောင်းလာတာပေါ့ဓမ္မပဒံပရိယ၄ပါးကဝိရိယတစ်ခုတည်းဖြစ်လာတာကိုအဲ့ဒီဝိရိယအားကောင်းတဲ့ပုဂ္ဂိုလ်ဒီကြိုးစားပါမြန်ရင်ဗာ၄ပါးပြည့်စုံလာလိမ့်မယ်တဲ့အဋ္ဌိပ၄ပါးဗာ၄ပါးတဲ့အဋ္ဌိပ၄ပါးကနံပါတ်၁စံဒိဋ္ဌိပတ်စံဒိဋ္ဌိပတ်ဆိုရင်ဗာသဘောရှိတဲ့စိတ်ဆန္ဒပြင်းထန်တယ်ဗာဖြစ်ခြင်းနဲ့ဆန္ဒတဲ့တရားရခြင်းနဲ့အရိယာဖြစ်ခြင်းနဲ့မညာပုံညာပေါ်ခြင်းနဲ့ဟုတ်ကဲ့လားအရိယာဖြစ်ခြင်းနဲ့စိတ်ဆန္ဒပြင်းထန်နေတယ်မညာပုံညာကိုရလို့တော့စိတ်ဆန္ဒပြင်းပြနေခြင်းကိုဘာလို့ခေါ်လဲစန္ဒိတိပဲအဲ့ဒီစန္ဒိတိနောက်ကဘာပါလဲစိတ်စိတ်ကလည်းပဲပြင်းထန်တယ်ညာကိုရစီရမယ်အဲ့ဒီစိတ်ပြင်းထန်ခြင်းနောက်ကမှဘာလာအောင်လုံလဝရိယဝိရိတိပဲလုံလဝရိယကိုနဲ့တဲ့မငက်ခွဲပဲနဲ့ကြိုးစားလို့တော့စိတ်တည်ပြင်းထန်ပြီးတော့မှဒီပေါ်လာတဲ့အာယုမန္တမြတ်တွေကိုသတိဝိရိယဉာဏ်တို့ဖြင့်ထိမ့်သိမ့်တတ်သောသဝိမံသိတိပပညာဉာဏ်ဝိမံသိတိပညာခေါ်တူပါအဲ့ဒါလို့ဉာဏ်ပညာတို့ဖြင့်အရာတိုင်းမှာထိုင်နေခြင်းဌာနေသွန်နေမှာဉာဏ်လေးနဲ့အသုံးပြုနေတယ်အဲ့ဒီပုဂ္ဂိုလ်တွေသတိပ္ပံ၄ပါးလိုက်ပြည့်စုံလာမယ်သမပ္ပံနဲ့၄ပါးလိုက်ပြည့်စုံလာမယ်အဋ္ဌိပ္ပံ၄ပါးလိုက်ပြည့်စုံလာတဲ့ပုဂ္ဂိုလ်သည်ထပ်ပြီးတော့ဘာ၅ပါးလဲပြည့်စုံလာဘုံ၅ပါးဘုံ၅ပါးကတတ္တဘုရေဝရိယဘုရေသတိဘုရေသမာဓိဘုရေပညာဘုရေဘုဆိုတာကအားရှိလာတာကိုပြောတာအားကောင်းလာတဲ့မဆုတ်နစ်တဲ့သဘောဆုတ်ယုံမှုမထင်တဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားဆုတ်ယုံခြင်းမရှိဘူးမိမိစိတ်ထဲမှာအမြဲတမ်းလို့တကြွနေတယ်တကြွကြွကြွလန်းလန်းစန်းစန်းကထူးခြားစီရမှာထူးခြားတဲ့အတိတ်ဉာဏ်လို့ပေါ်လွင်စီရမယ်ငါပေါ်လွင်အောင်အလုပ်လုပ်မယ်ဒီတန်တတဘုကနော်အဲ့ဒီသရဓာတ်ဒီအမြဲတမ်းရှိရှိချင်းပြီးတော့ဝရိယတက်ကရှိရှိချင်းနေတယ်တတိတနေရာတဲ့နေရာမှာတတိဆိုတော့တမာတတိကိုထောက်ရတယ်ဒီနေရာမှာဝိသတတိမပါဘူးပေါ့နော်တတိအားကောင်းနေပြီတတိနဲ့သိစီဒီမှုများလာပြီဆိုရင်တမာတိတည်ငြိမ်လာတယ်ကိုယ်မူရတဲ့သိရင်တည်ငြိမ်လာတယ်တို့အမှုရတဲ့တင်တင်ရင်လာတယ်စိတ်အမှုရတဲ့တင်ရင်လာတယ်နော်တည်တည်ငြိမ်ငြိမ်လေးဖြစ်ပေါ်လာခြင်းဒီကမ္မထအာယံပေါ်မှာတည်တည်ငြိမ်ငြိမ်လေးမှတ်ွက်တွေပေါ်နေပဲဆိုရင်အဲ့ဒါသမာဓိဘူဟုတ်ကဲ့လားညာလေးနဲ့ထောက်ပြီးကြည်လာတတ်တယ်ရုပ်ကိုထောက်ပြီးကြည်လာတတ်တယ်နာမ်ကိုထောက်ပြီးကြည်လာတတ်တယ်ယုံနာဓမ္မတွေပေါ်ထောက်ပြီးကြည်လာတတ်တယ်ကြည်တဲ့ခါမှာလည်းပဲသူကမစစ်နှုတ်တော့မဆုတ်ယုတ်တော့ပညာဉာဏ်တို့ဖြင့်အမြဲတကြိုးစားနေတာဆုတ်ယုတ်ခြင်းမထင်မဲနဲ့ကြိုးစားနေတာမဆုတ်ယုတ်ခြင်းသဘောကိုပါရှိပါရှိတဲ့ပုဂ္ဂိုလ်လို့ခေါ်မယ်ဘူနဲ့နေတဲ့ပုဂ္ဂိုလ်တဏ္ဍာဘူဝရိယဘူတတိဘူသမာဓိဘူပညာဘူဟုတ်ကဲ့လားအင်းအာဘလာ၄ခွန်အာဘလာ၄တတ္တာအာ၄ထက်ထားမယ်နှလုံးသားထဲမှာကမ္မထံအာယုမောသရာအာဖြည့်ထားမယ်သီလအာ၄ဖြည့်ထားမယ်သမာဓိအာ၄ဝရိယအာ၄ဖြည့်ထားမယ်တတိအာ၄သမာဓိပညာအာ၄အင်းအားငါးပါးကိုဖြည့်ထားမယ်ဆိုရင်ဒီယောဂီပုဂ္ဂိုလ်ဟာအိန္ဒြေဖြစ်လာဘာဖြစ်လာလဲသတိန္ဒြေဝရိယန္ဒြေသတိန္ဒြေသမာဓိန္ဒြေပဉ္စန္ဒြေဘုကဘာဖြစ်သွားပြီ
အင်ဂျရီဖြစ်လာတယ်အဲ့ဒါဒရန်တရားကမလွန်ကဲအောင်သတ္တိတွေကထိန်းလာတယ်အော်ငါသဒ္ဒါလွန်နေတယ်သဒ္ဒါတရားတွေလွန်ကဲနေတယ်ဆိုရင်အင်ဂျရီကပြန်ထိန်းတယ်မလွန်ကဲအောင်ပြန်ထိန်းလိုက်တယ်နော်ဝိရိယတွေလွန်ကဲတယ်တခါတော့ဝိရိယတွေကအိုးအာကောင်းပြီးတော့ငါမထတော့ဘူးဆိုပြီးတော့ဝိရိယတွေများပြီးတော့ဉာဏ်ရစိတ်ကဝိရိယများရင်လည်းစိတ်တွေပြန့်လွင့်နေတဲ့ထိုင်လို့တော့ရတယ်ဝိရိယအားကြီးတဲ့ပုဂ္ဂိုလ်ထိုင်တော့အများကြီးထိုင်နိုင်တယ်သို့သောဉာဏ်မပေါ်ဘူးအိန္ဒြေမပြည့်စုံတဲ့အတွက်တာကြောင့်စိတ်တွေထွက်များတယ်စိတ်တွေထွက်များလာတယ်ဝိရိယနေတဲ့ယောဂီပုဂ္ဂိုလ်တွေစိတ်ထွက်နေလာတယ်အိမ်ငိုင်မှုတွေများလာတယ်အဲ့ဒါဝိရိယအိန္ဒြေတဆုံနေတယ်ပျက်စီးနေလို့နားလည်ပြီနော်ဝိရိယတရားသည်မဆုတ်ယွရဘူးမလွန်ကဲရဘူးတရားတရားသည်လည်းမဆုတ်ယွရဘူးမလွန်ကဲရဘူးချင်းချင်းပြီးတော့ကြောင်ကြဆိုင်ပြီးတော့ဒီဇိုင်းမမဒီဇိုင်းမမဒီဇိုင်းမကြည့်ရတယ်တတိယတည်းတတိယတရားကလည်းဆုတ်ချင်းမတင်လွန်ကဲချင်းမတင်ဘူးတခါနဲ့တတိယဒီကောင်းလွန်လို့လည်းကိုယ့်ကိုယ်ကိုမကွတီပျောက်ကွယ်သွားတယ်ပြန်တယ်တတိဆုတ်ယုတ်နေပြန်တော့လည်းပဲအကုသို့နောက်ကိုလိုက်နေပြန်တယ်တတိဆုတ်ရင်တမပမာဒဖြစ်သွားတာကိုဟုတ်တယ်လားပမာဒမိလေးရောက်သွားပြီဆိုတာတတိတမတတိမိခင်ဆုတ်ယုတ်နေသွားတဲ့အတွက်တော့ကုသို့ပေါ်မှာမိလေးရောက်သွားချာကုသို့လုံးရမှတောင်းမှသိပြီစိတ်ဝင်စားလို့ဖြစ်လာဒါတတိတတိင်တတိအာနေသွားလို့နော်တတိအာနေတဲ့အခါမှာကျင်းလာတဲ့မရှင်တော်ဖြစ်လာတယ်။ဟိုသွားခြင်းဒီသွားခြင်းဖြစ်လာတယ်။ဟော။အဲ့ဒီတတိယတတိအဲ့ဒီတတိယတတိဆုတ်ယွလာခြင်းရဲ့တတိယနောက်ွယ်မှာဝိရိယဆုတ်လာတယ်။တရားတရားနည်းလာတယ်။ဟုတ်တယ်လား။တရားတရားနည်းလာပြီဝိရိယနည်းလာပြီတတိကဆုတ်လာပြီဆိုရင်တည်ငြိမ်မှုတမာတိဖြစ်ပါဦးမလား။ကမ္မထအာထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာအမြဲတမ်းကိုယ်အမူအရာလေးပေါ်မှာမိမိစိတ်ကိုဒီဇိုင်းမှန်မှန်အမြဲတမ်းဉာဏ်နဲ့ကပ်ကြည့်ရတယ်ထောက်ထွင်းပြီးတော့အကက်ကပ်ကြစိတ်ချရိတ်ထားပဲကြည့်ဇောသားကြည့်ဘာလို့မချိန်ရှားလဲမှတ်ွက်ပေါ်ရမယ်ပုံမှန်ရင်ရိုးရိုးကလေးမှတ်တဲ့ကလည်းအတင်းအဓမ္မလေးလုံးမမတ်တော့ဘူးရှားလည်းမမတ်တော့ဘူးလုံးလည်းမချိုးရှားလည်းမချိုးအောင့်လည်းမထမ်းရတော့ဘူးအင်ဂျီရအင်ဂျီရလာတဲ့ယောဂီပုဂ္ဂိုလ်ကလေအင်ဒရိယတံဝရသီလပြည့်စုံလာတာကိုနော်တတိန္ဒရိတမတိန္ဒရိတတိန္ဒရိတတိတေရဲ့နောက်ွယ်မှာတမတိတမတိအာကောင်းလာတာကိုတမတိဒီကြည်ငြိမ်မှုတမတိအာကောင်းလာခြင်းသည်တရားအားရှိလာလို့တရားကိုထိန်းသိမ်းသိမ်းသိမ်းဖြစ်လာဝိရိယလည်းထိန်းသိမ်းသိမ်းသိမ်းဖြစ်လာတတိထိန်းသိမ်းသိမ်းသိမ်းတမတိထိန်းသိမ်းသိမ်းသိမ်းဖြစ်လာလွတ်မထားတော့ဘူးအမြဲတမ်းကိုယ်အမူအရာတွေပေါ်မှာလည်းပဲတည်တည်ငြိမ်ငြိမ်ဖြစ်လာတယ်။နောက်အမူအရာပေါ်မှာလည်းတည်တည်ငြိမ်ဖြစ်တဲ့စိတ်အမူအရာတည်ငြိမ်မှုဖြစ်လာတယ်။ဘာဖြစ်လို့လဲအင်ဂျရီရင့်ကျက်တရားတက်ကိုယောဂီတို့ရဲ့အင်ဂျရီရင့်ကျက်ဖို့သူရည်ကြီးတယ်နော်။အင်ဂျရီမရင့်ကျက်ဘူးဆိုရင်တရားတရားတွေကမမှန်တော့ဘူးဆိုရင်တရားနောက်ကတဏှာပေါ်လာတတ်တယ်။တရားလွန်ခဲ့ရင်တဏှာရောက်သွားတတ်တယ်။အတခါတည်းတရားလေးအကောင်းလေးငါမတော်မယ်ငါထူးကြမယ်ငါမလူရရကိုရမယ်ငါရအောင်လုပ်မယ်ဆိုတော့တရားနောက်ကပညာမလိုက်ဘူးဆိုရင်အဲ့ဒီတရားတရားကတဏှာဖြစ်ပြီးတော့လမ်းသွားရင်လမ်းစားပြောင်းနေတတ်တယ်လမ်းပေါ်မှာလမ်းချော်နေတတ်တယ်ဟုတ်ကဲ့လားတရားကအိန္ဒြေမဖြစ်တော့ဘူးဆိုရင်တရားတရားသည်ဆုပ်သွားတတ်တယ်တရားအာယုံကမတရားအာယုံဖြစ်နေတတ်တယ်တရားတရားရှိတချို့ပုဂ္ဂိုလ်ကတရားတရားနဲ့သိအားကောင်းတတ်တယ်။တရားတရားအားကောင်းပြီးတော့ပညာဉာဏ်ကမလိုက်တဲ့အခါမှာအဲ့ဒီတရားတရားကအရှိနည်းဖြစ်ပါချာတယ်။ချို့ပုဂ္ဂိုလ်တွေကုသိုလ်တွေအများကြီးလုပ်နေကြတာပဲ။သာနာကုသိုလ်သီလကုသိုလ်ချောင်းကြီးကံကြီးဆောက်လို့လူတန်းပဲအများကြီးပဲ။တရားတရားတို့ရှိတယ်အများတာ။ဒါပေမဲ့ဉာဏ်မရှိဘူး။ဉာဏ်မပါဘူးသစ္စာတည်တော့ဉာဏ်မဖြစ်ဘူး။ဒုက္ခသစ္စာကိုပိုင်းခြားသိတဲ့ဉာဏ်ပေါ်သူမကျင့်ဘူးသမုဒိယသစ္စာပယ်စွန့်တတ်သောဉာဏ်ပေါ်မကျင့်ဘူးမေဃသစ္စာပွားများလို့တဲ့စိတ်တန်တယ်မပြင်းထန်ဘူး
นิโรธะทิสสาဆိုတာဘာမှလည်းမသိဘူးทิสสาတိ4ပါးမြတ်တရားကိုသိရှိနားလည်ခွင့်မရှိသည်သောပုဂ္ဂိုလ်သည်ဒီတရားတရားကလမ်းမဆုံးဘူးတရားဓမ္မသူရဲ့တရားတရားကဘာဖြစ်တယ်လမ်းမဆုံးဘူးဒါကြောင့်တရားနဲ့ပညာဖော်လို့ဖယားရှင်ကဘာနဲ့ဖော်လို့ရမလဲတရားနဲ့ပညာဝိရိယနဲ့သမာဓိတွေ့ရမယ်နော်တရားနဲ့ပညာဝိရိယနဲ့သမာဓိအများတန်းတွေ့ရမယ်သတိကတော့အများတန်းကိုထင်းထင်းချောင်းချောင်းပေးရတရားဆုတ်လည်းမဖြစ်ဝိရိယဆုတ်လည်းမဖြစ်ဝိရိယဆုတ်ရလုံးသွားလည်းမဖြစ်သမာဓိဆုတ်လို့လည်းမဖြစ်ဘူးတရားနည်းလည်းမဖြစ်တရားလွန်လည်းမဖြစ်ပညာလွန်လည်းမဖြစ်ပညာဆုတ်လို့မဖြစ်ဘူးတခါတရံပညာလွန်နေတတ်တယ်ပညာလွန်တော့ဒါဘာကိုဆူလို့လဲစိတ်ကစိတ်ကူးရင်ပြီးတော့စာပေကျမ်းကံကိုလေ့လာထားတယ်ဘုဒ္ဓရာတွေရှိပြီးတော့စာပေကျမ်းကံလေ့လာတာအဘိဓမ္မာတရားတွေလေ့လာထားတဲ့ပုဂ္ဂိုလ်တွေကြားပြန်တော့ဒါလေးကိုတွေ့အတွေ့အထိဝင်လာတတ်တယ်ဒါဘာခေါ်တယ်ဒါပထဝီဓာတ်ပထဝီဓာတ်ဘယ်လိုသဘောပထဝီဓာတ်တခုမှအခြားကလိုက်ကိုဘယ်လောက်ပါတယ်စာပြီးတွေးနေရောအန်တီဇောဓာတ်တိဇောဆိုတာဘာသဘောတိဇောတက်မှာကလစီပါရှိနေတဲ့အတွေ့အထိဝင်လာရောချုပ်ွက်လူရင်းချုပ်ွက်မပေါ်တော့ပါပဲနဲ့အတွေ့အထိဝင်သွားတော့ဥဒိဉ္စဖြစ်သွားချင်တယ်နော်ဥဒိဉ္စဖြစ်သွားတာဘယ်လိုကဘာကြီးတော့ဟိုတော့ကဘာကြီးမှတရားစကားဖွင့်တော့တရားကြီးတယောက်ရောက်လာပါလေပြီးတမဆရာကြီးပဲသူကဘာပြောလဲဆိုတော့တပည့်တော်ဗျာအမုံပြောလိုက်တဲ့ဥစ္စာကိုတပြီးတော့နားမချင်ဘူးသူကတရားနာဘုရင်ဟောတဲ့တရားနာတရားနာရင်းနဲ့ငိုက်တာငိုက်တာရိုးရိုးငိုက်တာမို့တခါနဲ့အာလူသီးပေါအောင်ငိုက်သွားတာဘုံတိုင်းကိုကျဲသွားတာအိန္ဒြေမရလားဘုရင်တော့အံ့ဩပြီးသွားတာလူတယောက်ကတွန်းထိုင်လို့တဲ့သူကိုကြမ်းလိုက်တာငိုက်ရင်ငိုက်တာဒိုင်းဆိုလူတွေကြားထဲမှာလေသူကနောက်ဆုံးကအဲ့ဒီလိုတော်သေးနောက်ဆုံးကထိုင်လို့ပို့ဘူးနောက်ဆုံးထိုင်ပြီးတရားနာလို့တော်သေးစိတ်မကောင်းတော်တော်လေးဘုရင်တော့စိတ်မကောင်းကုဋေတွေသူ့တည်းစိတ်မကောင်းသူအသက်80နှစ်နည်းရှိတယ်အဲ့တုန်းကအဲ့ဒီတော့60ကျော်80မှ60ကျော်ရှိနေအဲ့တော့ဘုန်းကြီးဆိုလိုတာကတတိကင်းမဲ့တယ်ပေါ့တရားနာရေးတာတရားပေါ်စူးစိုက်မှုနှလုံးမသွင်းနိုင်ဘူးနှလုံးမသွင်းနိုင်ဘူးသူကဘုန်းကြီးကမေးကြည့်တယ်တခါကြီးဘယ်လိုဖြစ်သွားတာလဲဘုန်းကြီးဟောတဲ့ကရုပ်ကိုဟောတယ်ဗျာတကယ်ရုပ်ကိုကြည့်တယ်ရုပ်ဆိုတာအရှင်ဗျာဖောက်ပြန်နေတဲ့ဒီတော့ကအဲ့လိုမစင်းတာတော့အော်ရုပ်က28ပါဘတ်ထူရတာဘယ်လောက်ပါလဲဥပါဒါယောဘယ်လောက်ပါလဲဘာညာဘာလဲအဲ့လိုစောင့်ချက်ကိုတွေ့တွေ့တွေ့နေတပြီတော့ဒုမောဆောက်သွားတာပဲဗျာတွေ့တွေ့နေလုံးဝကိုအမှတ်တတိကလက်ပြီးတော့ချစ်ချင်းပဲအင်္ဂိုက်လွန်သွားတာထိနာမိတ်တာဖြစ်သွားတာသူ့ပါပြောလို့ဆိုတပြီတော့တမာတိမရဘူးဗျာဒီပြီးတော့တရားအားထုတ်တမာတိမရတော့ဘူးတဲ့ဘာလို့ရမှမသိဖြစ်နေတယ်တမာတိရဖို့ပြန်ဒီပြီးတော့အတွေးတွေဝင်ဝင်သွားတယ်မတွေးနေလို့လည်းမရဖြစ်နေတယ်ကိုကအလေးကျင့်နေများထားတာကိုဒါအဘိဓမ္မာသမားဟာအဘိဓမ္မာသမားတဲ့အဘိဓမ္မာလို့တည်းအလိုလိုလေးကျင့်ထားတဲ့ပုံစံတွေတမာတိဖြစ်ဖို့ခက်တယ်တခုပြောရင်အတွေးတွေဝင်တယ်ဥဒိစ္စတွေဝင်ဝင်သွားတယ်သူကတခုပြောရင်အဲ့ဒါအတွေးကရှိကတွေးပြီးနေတော့ကျုပ်ကလည်းရုပ်ရဲ့သဘောလက္ခဏာမမြင်တော့ဘူးဝိပဿနာဉာဏ်မဖြတ်မထက်တော့ဘူးသူကအချိန်တမာတိအချိန်မရတော့တည်ငြိမ်မှုအချိန်မရတော့ဘူးဒါတော့တရားဓမ္မတွေဒါလည်းမဖြစ်သင့်ဘူးနားလည်းပြီနော်ဟိုဘုန်းကြီးတို့ဒီမှာလည်းတရားဓမ္မတွေပြီးဒီမှာလေ့လာတဲ့ပုဂ္ဂိုလ်လေ့လာတဲ့ပုဂ္ဂိုလ်တရားဓမ္မတွေအများကြီးပါအဲ့ဒါလို့တော့မဖြစ်ကြစေနဲ့အတွေးတွေမဝင်စေနဲ့ရုပ်ပြောရင်ရုပ်လို့လူရင်းလေးလောက်ကြည့်ပေါ်ပြမှုသဘောလုံးသိဘယ်လိုဖောက်ပြန်လဲပူပြီးဖောက်ပြန်လဲအေးပြီးဖောက်ပြန်လဲတောင်ဖောက်ပြန်လဲပါအဲ့လိုတောင်ကနောက်ကအတွေးတွေမလိုက်နဲ့ဟုတ်ကဲ့လားအတွေးတွေလိုက်ရင်ဩဒိစ္စဖြစ်ပြီးတော့ဉာဏ်မပေါ်တော့ဘူးဝိပဿနာဉာဏ်တင်လို့မတက်တော့ဘူးတဘောပေါက်တယ်နော်ဝိပဿနာဉာဏ်တင်လို့မတက်ဘူးဆိုရင်တာမန်ကုသိုလ်နဲ့အရှင်ကြီးကုံဆုံးသွားတတ်တယ်လောကီကုသိုလ်နဲ့အရှင်ကြီးကုံဆုံးတတ်တယ်နော်ဒါကြောင့်နေရာတိုင်းမှာတတိနဲ့ပညာအားလည်းလေတတိပညာလိုရင်းသာပေါ်လာတဲ့အာယုံမန္တိမြတ်ဒီဘာနဲ့သိစီထားရမလဲတတိတတိနဲ့သိစီဉာဏ်လေးနဲ့ကြည့်လိုက်ဒါပေါ်နေတဲ့ပေါ်ခဲ့တဲ့သဘောတရားရှိလားမရှိလားပြန်ကြည့်လိုက်
မရှိဘူးဆိုတာလေးကိုမြင်အောင်ကြည့်ဘယ်လိုများမရှိပါလိမ့်နော်လို့အတွေးမလိုက်နဲ့အိုးဟုတ်ကဲ့လားနောက်ကအတွေးမလိုက်နဲ့ကိုဥဒ္ဒေသမဖြစ်စေနဲ့မရှိမှသိတာသိလားသိပြီးရင်ပြန်ညောက်ထပ်ပြီးပစ္စုပန်ကြတဲ့ပြန်ကြည့်လိုက်အတိတ်ကိုပြန်မကြည့်နဲ့တော့ခဏလေးကတော့အတန်ကြီးတန်ကြားလိုက်တယ်တန်ဘာလဲမသိဘူးဘသူကလာပြောလဲမသိဘူးအင်းဟိုကောင်းများလာလားမသိဘူးဟောကိုအတွေးတွေဝင်သွားတယ်အနန္တကုဏ္ဏဉာဏ်တော့လည်းပဲအဲ့ဒီအနတ်ပေါ်မှာနံလိုက်တယ်အမွှေးတယ်နော်ကိုမနီးဆက်တဲ့ပုံကိုတော့တရားချင်ကသူလိုက်လာလားမသိဘူးဟောဖြစ်ပြန်ယောဂါကယောဂီကယောဂါဖြစ်သွားရောဟုတ်ကဲ့လားအမွှေးနဲ့နံနဲ့အပုတ်နဲ့နံလို့ချင်းဒီပုံနံကနော်ငါဒါလည်းမသိဘူးတခါတည်းတော်တော်ဆိုးတယ်လူကြီးကသဘောမပေါက်နိုင်ဘူးတရားသားလေးကိုမပေါက်သဘောမပေါက်လို့အနန္တကုဏ္ဏဉာဏ်လဲရှင်ဗျာတရားထိုင်နေအနတ်ဒီခဏနံပေးတယ်ဗျာတပည့်တော်မှလည်းတည်သွားတဲ့ပုဂ္ဂိုလ်ရှိတယ်သူလာလားမသိဘူးဗျာတော့အရှင်မြတ်ကြည့်ပေးပါဦးအမေလာပြန်ပြီဖုန်ကြီးကလည်းမြင်တတ်တယ်မြင်သူ့ဟာကိုကြည့်ပေးရမယ်ပုံစံလို့တော်တော်ကြွားကြတာဟုတ်ကဲ့လားရှင်မြတ်အရှင်မြတ်တကကြီးလာတယ်ဗျာဘလို့လာလို့ပြောစမ်းပါဦးသူအမြဲတမ်းသူလိမ့်နေကြဗျာအမွှေးလေးလေအဲ့ဒီအမွှေးနံကိုနံနံပေးတာတပည့်တော်တရားထိုင်ပြီးလာတယ်ဗျာဒါဆိုမျက်စိဖွင့်ကြည့်လိုက်ပေါ့လာလာသူထိုင်ရမှာပြောလိုက်ပေါ့အရှင်မြတ်ကြောက်စရာကြီးဖေအမေအဲ့ဒီခါကျတော့ရောက်ပြန်နေတယ်တော်တော်ဆိုးတာစိတ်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 ဒီစိတ်တလုံးတော့ဒီစိတ်ရတရားဓမ္မတွေကိရိတာကန့်လို့ရှိရင်ကုသိုလ်မဖြစ်တော့ဘူးပေါ်တဲ့စိတ်ပြန်ကြည့်တယ်နန်းစိတ်ပေါ်မှာပေါ့ဘုန်းကြီးတနေ့ကပြောခဲ့တယ်လို့အခုဘုန်းကြီးတို့လမ်းသွားတာမှာအာတော်တော်မှုေးလိုက်နန်းလိုက်မျိုးနန်းနေတာတလောက်ကလုံးမှာဟိုစင်ကာပူနိုင်ငံမှာဆိုရင်ပန်းဒီကအများကြီးဖြစ်တော့အကိုအနတ်နဲ့ပြန့်နေတာပဲတလောကလုံးမှာတက္ကမလုံးမှာပြန့်နေနေတာမွေနာရောမှာအဲ့ဒါလေးကလာတိုက်တာပေါ့တိုက်တိုင်းကိုတိုက်တာတက္ကမဘာဖြစ်ရမလဲတိတိုက်ဆိုင်နေဘာဖြစ်ရမလဲအရှိလားမရှိလားပထမတော့အရှိပြန်ကြည့်လိုက်ပါဦးပေါ်ပြီးပြောက်သွားတာပေါ့ညင်ဝင်ဖို့လိုတယ်နော်ဘာဝင်ဖို့လိုလဲတတိနဲ့ညံဟုတ်ကဲ့လားဘုန်းကြီးတို့တတိတတိဆိုတဲ့နေရာမှာတတိတတိဝိရိယနေတဲ့ဘုန်းကြီးတို့တဏ္ဍတရားသည်အိန္ဒြေရတယ်လို့ဝိရိယအိန္ဒြေရတယ်လို့တတိတရားကလည်းအိန္ဒြေရှိရပုံမှန်လေးရိုးရိုးလေးပုံမှန်လေးကြောင့်ညာဆိုင်ပြီးကြည့်ပြရအိန္ဒြေရတန်ဝရသီလဆိုတော့အဲ့ဒါပြောတာအိန္ဒြေရနေပြီဒီပုဂ္ဂိုလ်အိန္ဒြေဖြစ်သွားပြီဘုံ၅ပါးကအိန္ဒြေ၅ပါးဖြစ်လာပြီတဏ္ဍတရားကအိန္ဒြေရရနဲ့ဖြစ်သွားပြီအဝရိယလည်းအိန္ဒြေရဖြစ်လာပြီတတိကအိန္ဒြေဖြစ်လာပြီဝရိယအန္တသမာဓိကအိန္ဒြေရလာပြီအင်္ဂလိပ်ရတဲ့သမာဓိဖြစ်လာတယ်။သမာဓိတခါတည်းသမာဓိဒီအာကောင်းပဲဖြစ်ချင်သမာဓိဒီအင်းအပြည့်ကိုငြိမ်ပြီးအဖြစ်လည်းမတွေ့အဖြစ်လည်းမတွေ့မျောပြီးငြိမ်ချမ်းသာပြီးနေတတ်တယ်။ချမ်းသာပြီးဇန်စိတ်တွေဖြစ်ပြီးတော့သွားတတ်တယ်။ဇန်နောက်ကိုဒုတိယဇန်တတိယဇန်လောက်ဝိတ္တဝိဇ္ဇပိတိတွေတတိယဇန်တွေဒုက္ခတွေဩသရဒဇန်တွေချမ်းသာချမ်းသာတဲ့တစ်ခုပဲရှိတယ်အဖြစ်လည်းမတွေ့ဖြစ်လည်းမရုပ်တရားနဲ့ဘာမှကွဲတော့ပါပဲနဲ့အဲဒါလို့နေပြန်တော့တဲ့ဒီပုဂ္ဂိုလ်ကတမာတိလွန်ကဲနေရောတမာတိဇန်စိဖြစ်နေတဲ့ဝိပဿနာဉာဏ်မပေါ်ပြန်တော့ဘူးဒီပုဂ္ဂိုလ်လမ်းသွားရင်းနဲ့လမ်းစာပြောင်းနေတတ်တယ်ဒါကြောင့်မလို့ရသဗျာမင်းတော်မူတဲ့အင်္ဂလိပ်6ပါးဆိုတာတမာတိဆိုတာတရားဓမ္မတို့ရဲ့တည်ငြိမ်နေဆိုတဲ့နေရာမှာကမ္မထအာယုံပေါ်မှာတည်ငြိမ်နေတာနော်ယုံနံတို့ရဲ့ဖြစ်ချင်းဖြစ်ချင်းလက္ခဏာကိုတည်တည်ငြိမ်ငြိမ်လေးနဲ့မြင်နေတာဝိပဿနာဉာဏ်ကယုတ်တရားနံတရားတို့ဖြစ်ပြီးဖြစ်နေလက္ခဏာတက်ကိုတည်တည်ငြိမ်ငြိမ်နဲ့စောင့်ရဆိုင်တမချင်းတမချင်းတမတွေ့နေတာဝိပဿနာဉာဏ်ကသမထဇံကြပြန်တော့အဖြစ်တည်ဖြစ်တည်မတွေ့ရယုတ်လည်းမတွေ့နံလည်းမတွေ့တော့ဘူးငြိမ်ပြီးချမ်းသာပဲငြိမ်ပြီးဖြစ်သွားတတ်တယ်ဒါသည်ဣန္ဒြိယသမာဓိဣန္ဒြိယမမှန်တော့ဘူးလမ်းသွားရင်လမ်းစတော့သွားတတ်တယ်လမ်းပေါ်မှာလမ်းလျှော်သွားတတ်တယ်။ပညာဉ်တွေပညာဉာဏ်လေးကမတွန့်ဆက်တော့ဘူး။မတွန့်နဲ့မဆုံနေတော့ဘူးသူက။မဆုံနေတော့ဘူးဆိုတာကဒီပေါ်လာတဲ့ဉာဏ်လေးဒါရုပ်တက်သိလိုက်ရုံပဲ။ရုပ်ကိုယူသိလိုက်ရုံပဲ။အော်ရုပ်ဖောက်ပြန်။ဖောက်ပြန်တော့ခဏပေါ်နေပြီ။ဘောတဲ့ဘောအရှိလမ်းပြန်ကြည့်လိုက်မရှိ။တင်ပြီးပေါ်မရှိ။တောင်းပြီးပေါ်မရှိ။ကျင်ပြီးပေါ်မရှိ။မရှိမရှိမချင်းချင်း။အော်သူကသူဖြစ်သွားသူပြနေတာကိုဉာဏ်လေးကပေါ်လာတဲ့သူ့သဘောပြောက်သွားတယ်သူ့ဘဖြစ်တယ်သူ့ဘပြင်းတယ်သူ့ဘဒါဘာတွေဖြစ်နေပါလို့ဘလို့ပေါ်နေပါလိမ့်လို့နောက်ကမလိုက်တော့ဘူး
အတွေးမလိုက်တော့ဘူးဟုတ်တယ်နော်လူရင်းကလေးလောက်ပဲကြည့်ရတယ်တရားဓမ္မတို့ရဲ့ညာဆိုလူရင်းကလေးလောက်ပဲတကက်ကိုချုပ်ွက်လောက်လေဘာဖြစ်လို့လဲဆိုတော့ဒီညာကတခါတည်းရန်ကြလို့ချင်းစဉ်းစားစီရာကြီးစဉ်းစားလို့မဆုံးဘူးတရားစဉ်းစားစီရာကြီးပဲညာရဲမှာခန္ဓာကိုယ်ကြီးနဲ့ပတ်သက်လာလို့ရှိပြီးဒီမှာစကားနဲ့ဆိုအလုံးစဉ်းစားစီရာကြီးပဲဝိပန်စီရာကြီးပဲစစ်စီစီရာကြီးပဲဒါပေမဲ့မညာဖုန်ညာတို့မြှက်ကိုင်းတော့ညာမဟုတ်ဘူးသူကဥဒ္ဒိစနဲ့တွဲပြီးပြန့်လွင်ပြီးဒါတွေတွေ့တော့ကြံစီပြီးနေတတ်တယ်အဲ့ဒါဆိုရင်ဉာဏ်ကကျဲသွားပြီအမှတ်တတိကျဲရင်တမာတိကျဲတယ်နော်တတိဒီစုစပ်မှုတတိကျဲရင်တမာတိကျဲတမာတိကျဲရင်ဉာဏ်ကျဲတယ်ဉာဏ်ကျဲတော့ဖြစ်ဖြစ်ကိုဖြိုင်ဖြိုင်မတွေ့တော့ဘူးဖြစ်ချင်းဖြစ်ချင်းလက္ခဏာသိမထင်ရှားတော့ပါပဲနဲ့မုံဉာဏ်လည်းပေါ်မှာမဟုတ်တော့ဘူးသုံးဉာဏ်တို့ထားလိုက်တော့အဲ့ဒါပါလားပညာဉာဏ်ဟာဉာဏ်သည်အရိယာဖြစ်တဲ့တတိနဲ့တွဲသောဉာဏ်မျိုးဖြစ်နေတယ်။တတိနဲ့ကျွဲသောဉာဏ်သရတရားနဲ့တွဲဆက်သောဉာဏ်မျိုးဖြစ်နေတယ်။ဉာဏ်ဒီဆုပ်ယူသွားလို့ရှိရင်တတိကပြန်သရတရားနဲ့ပြန်ထင်ရတယ်။ဉာဏ်ကိုသရတရားနဲ့ပြန်ထင်ရတယ်နော်။တခါတည်းဉာဏ်ဒီဆုပ်ယူသွားတဲ့အိုးတရားရမှာမဟုတ်တော့ဘူး။မမတူတဲ့အေးစိနေတာကောင်းတယ်။အဲ့ဒီချိန်မှာသရတရားဝင်ပြီးတော့ဆွင့်နေရတယ်အော်နင်ဒီချိန်မှာတလောက်ကုသပွားမှာကာရီပါရမီကောင်းနေပါလေခင်နဲ့နင်ဘာဖြစ်လို့ပြင်းနေတာလဲဘာဖြစ်ဆုံးနေတာလဲဒီရထိုက်တဲ့အချိန်ပဲလေတကယ်ရတဲ့အချိန်ကံကောင်းထောက်ပါလေဖြစ်တဲ့ကောင်နင်ကြရမှာကိုရကိုရရမှာပေါ့သဒ္ဓါကနေပြီးတော့တင်ပြီးတော့ဝိရိယပညာဉာဏ်ကိုသဒ္ဓါနဲ့တွန်းပစ်လိုက်ရတယ်တက္ကတရားပညာတရားဆုပ်ဥပနေတတ်တယ်အမှတ်ကျမှတ်ွက်တွေမပေါ်ကျင်တော့ပေါ်တယ်မကြည့်ကျင်တော့ဖြစ်လာတတ်တယ်သဒ္ဓါတရားတင်ပြီးခံရတယ်အဲ့ဒီသရတရားကိုပညာနဲ့အမြဲတမ်းထိန်ပြီးတော့ကြည့်ရပြန်တယ်။ဒါကြောင့်မလို့သဒ္ဓါကိုဘယ်သူနဲ့ follow ရမလဲ။ပညာနဲ့ follow ရတယ်လို့သမာဓိကိုဝိရိယနဲ့ follow ရမယ်။နားလည်ပြီနော်။ဒါဆိုရင်အတွဲမညီရင်လမ်းပေါ်မှာလမ်းချော်တတ်တယ်။သဒ္ဓါနဲ့ပညာဝိရိယနဲ့သမာဓိနှစ်ခုတွဲထားရမယ်နော်။သဒ္ဓါဆိုရင်ပညာဉာဏ်နဲ့တင်ပြီးပညာဉာဏ်ဆိုရင်သဒ္ဓါနဲ့တင်ပြီးဝိရိယနေရင်သမာဓိတင်ပြီသမာဓိနေရင်ဝိရိယတင်ပြီဟုတ်ကဲ့လားအဲ့တော့သဒ္ဓါနဲ့ပညာဝိရိယနဲ့သမာဓိဒီအမြဲတမ်းတွတ်တက်ဖို့အတွင်းထိန်းချောင်းအမြဲတမ်းထိန်းသိမ်းပေးနိုင်တာကတတိတတိကတော့အကြီးကပဓာဏပဲဉာဏ်လေးတွေမဆုပ်ယုပ်အောင်လည်းပဲတတိနဲ့ထိန်းပေးရတယ်သဒ္ဓါတရားတွေဆုပ်ယူရင်တတိနဲ့ပြန်ထိန်းရတယ်ဝိရိယကိုလည်းတတိနဲ့ထိသမာဓိကိုတတိနဲ့ထိတတိကတော့လိုသွားတယ်ပိုသွားတယ်မကြည့်တတိကအမြဲတမ်းနေရာတိုင်းမှာတတိအမြဲတမ်းရှိရတယ်။ဒါတတိကတကမှုနဲ့လည်းတူတယ်လို့ပြောတာပေါ့။အိမ်တိုင်းမှာရန်သူတွေခဏခဏတခုတည်းများနဲ့တိုက်ခတ်တဲ့အတကတကလုံးကြောင်းစောင့်ချောက်ရှိလို့ရှိရင်ရန်သူတွေလာခွင့်ပေးမလား။ဘသူကတားမြစ်တယ်။တကမှုကအဲ့အဆောင်ကလာခွင့်မပေးသလိုခန္ဓာတကူလုံးမှလည်းပဲမျက်စိပေါက်ကကိရိသာဝင်နေတယ်။နားပေါက်ကနှာခေါင်းပေါက်ခြေပေါက်ကိုယ်ပေါက်စိတ်ပေါက်တွေဝင်နေတယ်။သရတရားအကြောင်းရင်းခံပြီးတော့ကိရိသာဝင်နေတယ်။ပညာအကြောင်းရင်းခံပြီးကိရိသာဝင်နေတယ်။ဝိရိယအကြောင်းရင်းခံပြီးတော့ကိရိသာဝင်နေတယ်။သမာဓိအကြောင်းကိရိသာဝင်နေတယ်။ဝင်လာတဲ့အာယုန်တက်ကလေးကိုရှင်းချင်းပြီးတော့ဒုသာပေါ်များအထုမယ်။ဆိုရင်အိန္ဒြေရင်းကျင်လာတဲ့ယောဂီရဲ့တဏ္ဍာထဲမှာသတိဉာဏ်ရင်းကျင်လာပဲဝရိယဉာဏ်ရင်ကျက်လာမယ်တတိသမားလေးပညာလေးရင်ကျက်ပုံမှန်လေးပုံမှန်လေးရိုးရိုးလေးပုံမှန်လေးချုပ်ခွဲ့နေချေကိုင်းပြီးစူးစမ်းပါများလာတဲ့ခမဉာဏ်အည်သေးတို့သည်တပြည့်ပြည့်တုတ်တင်တဲ့ဒုက္ခဆုံးကိုတချင်းချင်းမှလုံထွက်သွားမှာပေါ့ဟုတ်ကဲ့လားအိန္ဒြေ၅ပါးလုံခြုံတဲ့နေသည်ပြည့်စုံသွားတဲ့နေသည်ဘာတကားပိတ်တဲ့နေဒါကြောင့်မို့လို့တို့ယောဂီများတဏ္ဍာန်ထဲမှာနံပါတ်1အတိပဋ္ဌာန်၄ပါးကိုကင်ထားပါဒါပဲနဲ့သမ္မာပဒံတရားလုံးလဝရိယတွေအမြဲတမ်းကြိုးစားပေးပါ။နံပါတ်3အဋ္ဌိပ4ပါးကိုအမြဲမပြတ်ပွားပေးပါ။နံပါတ်4ဘုံ5ပါးအာရှိပါစေ။နံပါတ်5အိန္ဒြေ5ပါးပြည့်စုံမယ်ဆိုရင်
မိမိရွယ်ချက်ပန်းတဲ့ကိုရောက်နိုင်မရောက်နိုင်ပန်းတဲ့ကိုရောက်နိုင်အောင်ကြိုးစားနေကြပါစေလို့မေတ္တာပို့ရင်ခဲအချိန်သေးပြီတော့ကြအောင်စို့ကိုယ်တို့တရားတွေရင်ဝဲပိုင်ပြီးစုတောင်းမြပြေးဝေကြမယ်ဤသို့ပြုရာယပုံညာကြောင့်အမတခေမံဤနိဗ္ဗာန်ကိုဧကံထုံးချောင်းရောက်စေတော်ယနေ့ယခုအာထုတ်တမြမြတ်ဘာဂကိုမိဘဆေယမျိုးတကားနဲ့ကိုမစောင့်ချက်ကိုစောင့်နကအရင်စာ၍ရှိသမျှအလုံးစုံဘုံ37ဖြစ်ဖြစ်သမျှရှိရှိသမျှဝိနည်းရတို့ကြကြပါစေပေငါဝေသည်မြတ်တွေသာတုခေါ်စေသောကိုယ်တော်မြတ်မြတ်မြတ်ယူတော်မူကြမှာဂုံလောအရိယာသူတော်ကောင်းတို့ပုသအတော်မြတ်တာနှင့်ဤနှုတ်တော်အာထုံရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်မြတ်မြတ်မြတ်ယူတော်မူကြပါဘုရား။ရိယာသူတော်ကောင်းတို့ဘုသာအတော်မြတ်တာနှင့်ရနှုတ်တော်အာထုံရသောကုသိုလ်မှန်သမျှတို့ကိုအမြောက်ဝမ်းသာစွာဖြင့်သာဓုသာဓုကုသိုလ်မြတ်မြတ်မြတ်ဒူတော်မူကြပါကုန်လောရိယာသူတော်ကောင်းတို့ဩသာသောမြတ်တာနှင့်ရနှုတ်တော်အထုရသောကုသိုလ်မှန်သမျှတို့ကိုအမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဃာတုပုဇွန်မေတ္တင်ပတ္တေပိမညာဖုန်ရနေပါချမ်းသာကိုလင်မြန်သောတဉ္ဇံတို့ဖြင့်မျက်မှောက်ပြုလွယ်နိုင်ကြပါစေ။ကဲယကမထံဆောင်းပြီးသုံးပြေးကြမယ်ထိုင်မဲ့ခြင်းရိယထိုင်ပြီးတော့အလုလုပြီးရင်ရပ်ပြီးတော့ခန္ဓာကိုယ်အသုံးပြုကြမယ်ဖြည်းဖြည်းလေးသာအရင်လိုမရနဲ့ရက်ခိုင်ရက်စင်တတိရှင်ရက်ရှင်စိတ်ကြောင့်ရက်ယုံမြင်ရက်စင်ရက်ခိုင်တတိဆိုင်ခြူလိုက်မခေါပွားစေခြင်းရက်စင်နံယုတ်ရက်စင်ချုပ်ညာမမြင်အရိယပတ္ထရှင်လန်းပြဤကနိဗ္ဗာန်ဝင်တဲ့အဲ့ရှင်တဲ့စေတီရတ္တကမရှိဉာဏ်လေးနဲ့ကက်ကက်ပြီးကြည်ပါရက်စဲနှံယုတ်ရက်စင်းချုပ်ဉာဏ်မင်းဉာဏ်များရက်ရှင်တဲ့ရတ္တရတ္တရတ္တမှာအမှတ်နဲ့တတိပြထန်းသောဉာဏ်လေးတို့ဖြင့်ခန္ဓာကိုယ်ကိုကြောင်ရဆိုင်ပြီးတော့ကြည်နေမယ်ဆိုရင်အကုသိုလ်တွေပါပြီးတော့ကိုယ်တို့တရားကကျေစုများနေမယ်လေဘဝဝလေးရှုပြီးတခါနာတစ်ခုလုံးခြုံပြီးကြည့စိတ်ကိုချမ်းချမ်းသာသာလေးနဲ့အော်ကျမတို့ချင်းကြီးလို့မြတ်စွာဘုရားဆုံးမတဲ့တရားတော်တွေကိုလက်တွေ့အားထုတ်ကြရနေတယ်။ကိုယ်တို့ကကောင်းတဲ့ချိန်မှလားစိတ်ကိုရှင်လင်းတန်ရှင်းသောဉာဏ်ဖြင့်ကျမတို့ကလုံးချုံပြီးကြည်နေဖို့ဉာဏ်ရဲမှာတတိ
ติปัญญาลุยินดาเนกุมุยามันเตญะติปอมาตติเนเถပြီးတော့စိတ်ကိုစောင့်ရှောက်ရတယ်အရှိအတိကြိုက်အောင်ကြည့်စို့ခန္ဓာရှိပေါ်မှာညာတိနဲ့အမြဲတမ်းကြိုက်နေမှာဒုက္ခသစ္စာမမေကသစ္စာတို့မေကသစ္စာမနိရောဓသစ္စာတို့ဉာဏ်ကသူ့သဘောသို့ဆောင်းလာမယ်ကိုကတတိနဲ့ပညာကိုအမြဲတမ်းကြိုက်နေပေါ်တိုင်းပေါ်တိုင်းမှာတိခက်ခက်လို့ခက်လို့ခက်လို့ပြင်းတဲ့စိတ်မရောက်စေနဲ့ပြင်းတဲ့စိတ်လည်းမရောက်စေနဲ့ပျော်တဲ့စိတ်လည်းမရောက်စေနဲ့ဝမ်းသာတဲ့စိတ်လည်းမရောက်ဝမ်းနေတဲ့စိတ်လည်းမရောက်စေနဲ့သက္ကနာကသူ့သဘောသို့ဆောင်းပြနေတာသဘောခန္ဓာကိုကြည့်ရတယ်အပျော်ခန္ဓာမကြည့်ရဘူးThank you.
ဒီကစေနာကြီးကအဓိကမဟုတ်ကိုသနမဇယအဓိကကြီးပေါ်လာဖို့ကအဓိ